Yeah, okay. Oh yeah. Germany နိုင်ငံMunich မှာရှိတဲ့ယုံကြည်သူများရဲ့ဥဆောင်မှုနဲ့အခုလိုနားထောင်မဲ့ဒီ Zoom မိသားစုအားလုံးနဲ့တွေ့ခွင့်ရတဲ့အတွက်ကျေးဇူးတော်အထူးချီးမွမ်းပါတယ်ဖခင်သခင်ဘုန်းတော်ထင်ရှားပါစေကျွန်တော်တို့ဒီနေ့လောလောဆယ်ကျွန်တော်တို့ကိုဂျာမနီနိုင်ငံကနေပြီးတော့နားထောင်တဲ့ချစ်တော်ညီကိုမိသားစုမောင်နှမများအားလုံးပေါ်မှာဖခင်ဘုန်းတော်ထင်ရှားပါစေနာမတော်ထင်ရှားပါစေအခုချိန်မှာကျွန်တော်တို့စတင်မဲ့ဒီနှုတ်ကပတ်တော်ဝင်လာတဲ့အခွင့်အခါကိုဖခင်ဖွင့်ပေးတယ်ဂျာမနီနိုင်ငံမှာရှိတဲ့ကိုဒီယုံကြည်သူမိဘများရဲ့နိုင်ငံမှာအခုဒီပါခေါ်မလဲခွင့်ရလို့ခေါ်မလားခွင့်ရရုံးပိတ်ရခေါ်မလားအလုပ်ပိတ်ရနဲ့လာပြီးတော့တိုက်ဆိုင်ပြီးတော့အခုလိုအချိန်ခါရပြီးတော့တစ်ပတ်လုံးအတူတူကျွန်တော်တို့ဆွေးနွေးကြမယ်နောက်ပြီးတော့တိတ်ခံမယ်ဆိုတော့ဒီကျွန်တော်တို့ချင်းစကားနဲ့တော့ process ပုံစံမျိုးပေါ့နော် process ဆိုတော့ကျွန်တော်တို့ရမှာတော့တိတ်မတုံးတော့ဘူးတော့ကျွန်တော်တို့ဒီနေရာပိတ်ထားရဖွဲ့တဲ့ဒီအခွင့်အခါကိုပြတ်ပြပေးတယ်ကျွန်တော်တို့ကြားနိုင်လားကြားလားကျွန်တော်တို့မှာ line တွေကလည်းမကောင်းဘူးဆိုတော့အခုဒီနေ့လိုအချိန်ခါရောက်လာတဲ့ခါမှာအခုလိုဖွင့်ခါမျိုးအသုံးချဖို့ဆိုလွယ်မလားဆိုတော့စဉ်းစားခဲ့တယ် Hello ဘုရားသခင်ကိုယုံကြည်တဲ့အတွက်ဒီနေ့တော့လမ်းပွင့်သွားပြီအခုပထမဦးဆုံးဒီနေ့စတင်တဲ့အချိန်မှာကျွန်တော်တို့အခုလွတ်လပ်နောက်ပြီးတော့ကျွန်တော်တို့ဆွေးနွေးခွင့်ရတဲ့အတွက်ကျေးဇူးတော်ထူးချီးမွမ်းပါတယ်ကျွန်တော်တို့ရန်ကုန်မှာတော့ခုချိန်မှာတော့ဒီ line ရဲ့အခက်အခဲရတော့ရှိတယ်ဒီနေ့သွားမယ်အကြိမ်လက်ဖြန့်တစ်ဘက်ကဆက်သွားတဲ့အခါမှာ line တော့ရှောက်ဖမ်းလမ်းဖွင့်ပြီးလို့ရှိရင်ဆက်လက်သွားကြမယ်ကျွန်တော်အနေနဲ့အခုချိန်မှာကျွန်တော်ရဲ့ဒီပုဂ္ဂိုလ်ရေးအားနည်းချက်မြောက်များစွာနဲ့အခုလိုမတက်ရပြီးတော့အခုလိုရှေ့မှာလာပြီးတော့တတိခံခွင့်ရတဲ့အခါမှာကျွန်တော်တို့နိုင်ငံရဲ့လက်ရှိအခြေအနေကြောင့်ကျွန်တော်မှာလက်ရှိပြဿနာများနဲ့ပတ်သက်တဲ့အရာများစွာကိုမိခွန်းပြီးခံရတယ်နောက်ပြီးတော့တချို့တွေကလည်းတိုင်ပင်တယ်တချို့တွေကလည်းမိခွန်းနေမိတယ်တချို့တွေကလည်းသူတို့အမြင်တွေကိုကျွန်တော်ပြောပြီးတော့ကျွန်တော်ရဲ့အမြင်ကိုမိတယ်အဲ့လိုမျိုးတွေမှာအခုပါဝင်နေတဲ့ချိန်ဖြစ်တဲ့အတွက်တတိခံလာတဲ့ခါမှာလည်းဒီအမြင်တွေအများကြီးဝင်လာမဲ့သဘောရှိနေတယ်အဲ့ဒီအတွက်လည်းအားလုံးကနားလည်ပြီးဖို့လည်းကျွန်တော်အနေနဲ့တောင်းပန်လိုပါတယ်နောက်ပြီးတော့နိုင်ငံတော်ရဲ့အမြင်နောက်ပြီးတော့ကျွန်တော်တို့ယနေ့အသက်တာမှာကျွန်တော်ဖြတ်တန်းရတဲ့အရာပေါ်မှာဘုရားခင်ပါလို့လို့တည်းဆိုရဲမြင်နိုင်တဲ့အမြင်တွေကိုလည်းသိခံချင်ပါတယ်ပထမဦးဆုံးကတော့အခုလက်ရှိဂျာမနီနိုင်ငံမှာရှိသောချစ်တော်ညီကောင်မများအပြင်တစ်ကမ္ဘာလုံးမှာရှိတဲ့သူများလည်းအခုလိုအခွင့်အခါကြုံလို့နားထောင်လို့ရှိခဲ့တော့အားလုံးကိုကိုရိုနာမှာနိုင်ကောင်းချီးပေးပါတယ်ကျွန်တော်ကတော့အခုရန်ကုန်မြို့ကျွန်တော်ဇနီးတဲ့နဲ့တူရန်ကုန်မြို့ပြန်ရောက်တာအခု6လကျော်သွားပြီ2020အောက်တိုဘာလကုန်မှာ USA ကနေပြီးရန်ကုန်ပြန်ရောက်ခွင့်ရတယ်စက်တင်ဘာလဒုတိယပတ်မှာ quarantine ကုန်သွားပြီးတော့အပြင်ထွက်ခွင့်ရတယ်အပြင်ထွက်ပြီးတော့စက်တင်ဘာလတတိယပတ်မှာတော့အပြင်ရောက်သွားပြီအောက်တိုဘာလတလလုံးနိုဝင်ဘာလတလလုံးရန်ကုန်မှာနေတယ်ဒီဇင်ဘာနေတယ်3လပြည့်ပြီးတော့ဇန်နဝါရီလတလလုံး4လပြည့်လာတဲ့အခါမှာအခုလိုကျွန်တော်တိုင်းပြည်အပြောင်းလဲကြီးတစ်ခုနဲ့ကြုံရတယ်အခု February March April May 4လပြန်နေခွင့်ဆို8လပြည့်သွားပြီပေါ့နော်8လဒီ8လအတွင်းမှာတိုင်းပြည်အပြောင်းလဲခြင်းမဖြစ်ခင်4လရန်ကုန်မှာနေခဲ့တယ်အခုတိုင်းပြည်အပြောင်းလဲခြင်းဖြစ်ပြီးတော့နောက်မှာ4လအခုပြန်နေခွင့်ရလာတယ်ဆိုတော့8လဖြတ်တန်းတဲ့ကာလအတွင်းမှာမိခွန်းမိခံရတဲ့ဟာတွေနောက်ပြီးတော့ကျွန်တော်ရဲ့အမြင်ကိုမိတဲ့လူတွေနောက်ပြီးတော့သူတို့ရဲ့အမြင်ကိုပေါ်ထုတ်ပြီးတော့ကျွန်တော်ကိုမိခွန်းမိတဲ့လူအများကြီးနဲ့လည်းတွေ့ကြုံခွင့်ရတယ်ဒါပေမဲ့အခုလို line ပေါ်မှာ zoom နဲ့တော့၎င်း line ပေါ်မှာကျွန်တော်တို့တင်ပြတဲ့အခွင့်အရေးကိုမကြုံလိုက်ရဘူးเนาะမကြုံလိုက်ရအခုဒီနေ့ဟာ line ပေါ်မှာ zoom နေနဲ့တင်ပြတဲ့အခွင့်ကြုံတယ်နောက်ပြောတဲ့ဘာသာစကားမှလည်းပမာစကားသုံးခွင့်ရလာတဲ့အခါမှာဒီအရာဟာနောင်နာကမှကြီးမားသောဖွင့်ဟချက်တွေလည်းဖြစ်နိုင်တယ်နောက်ဂျာမနီကမိသားစုများရဲ့နောက်ဖျားခင်တူထီလို့အခုလိုလမ်းဖွင့်သွားလို့ကျွန်တော်ဆွေးနွေးခဲ့တဲ့အရာတွေဟာ
ကျွန်တော်ဆွေးနွေးတဲ့အချိန်မှာတော့လူနည်းစု3-4ယောက်10ယောက်20လောက်ပဲရှိတဲ့အုပ်စုဆွေးနွေးသလိုအသွင်ဆောင်တော်လည်းပဲကျွန်တော်ရဲ့ပတ်သက်တဲ့တိုင်းရေးပြည်ရဲ့အခြေအနေကြောင့်မြန်မာနိုင်ငံအခြေအနေကြောင့်ကမ္ဘာအခြေအနေကြောင့်ဒီရာနောင်နာကတမိုင်းတွေမှာလူတွေကနော်ဒါတမိုင်းရဲ့ဖြစ်နေလက်ခံသွားနိုင်တယ်နောက်ကျွန်တော်ပြောတဲ့အမှားယွင်းရှိတဲ့လူတွေကအမှားယွင်းကိုကောက်ပြီးတော့နော်တိုင်းပြည်ရဲ့အခြေအနေနဲ့တိုင်းရှင်ပြီးတော့ကျွန်တော်တို့ခြေပနိုင်တယ်နောက်တချို့သောသူတွေကလည်းကျွန်တော်ရဲ့အာသာချက်လေးတွေကိုကောက်ယူတတ်သောကြောင့်ကောက်ယူပြီးတော့တိုင်းပြည်ရဲ့အကျိုးစီးပွားအတွက်လည်းသူတို့ကသုံးချနိုင်တဲ့ဖြစ်တဲ့အတွက်ကျွန်တော်တို့မှာရှေ့နောက်ကြည့်ဖို့လည်းလိုတယ်နောက်ပြီးတော့တိုင်းပြည်အခြေအနေကိုလည်းသုံးသပ်ဖို့လိုတယ်အများကြီးရှိလာမယ်အဲ့ဒီအတွက်လည်းဒီနားထောင်တဲ့မိသားစုများအားလုံးကလည်းမိမိတို့ရဲ့စိတ်ထဲမှာခံစားတဲ့ຢာတွေနောက်ပြီးတော့တွေ့ကြုံတဲ့ຢာတွေနောက်ပြီးတော့ဘုရားခင်ပေါ်ပြတဲ့ຢာလေးတွေရှိခဲ့လို့မေးချင်တာတွေရှိလဲလွတ်လွတ်လပ်လပ်မေးလို့ရအောင်လဲကျွန်တော်အစီအစဉ်မှုကနေပြီးတော့ကူညီပေးနိုင်တဲ့အချိန်ကြရင်ကျွန်တော်တို့ဒါတွေလည်းကျွန်တော်အနေနဲ့အစီအစဉ်ရှိတယ်ဆိုတာလည်းပြန်မပြောချင်ပါတယ်ပထမဆုံးကျွန်တော်အနေနဲ့အခုဒီနေ့တက်တည်ခံချင်တာကတော့ကျွန်တော်တို့လွန်ခဲ့တဲ့နှစ်ပေါင်း2010မတိုင်ခင်2008ပေါ့နော်2008မှာမြန်မာနိုင်ငံကနေပြီးတော့ကျွန်တော်နဲ့ကျွန်တော်ဇနီးတရားမြန်မာနိုင်ငံနဲ့ပြည်ပထွက်လာခွင့်ရတယ်ပြည်ပထွက်လာခွင့်ရပြီး2009နှစ်ကုန်အောက်တိုဘာလ23ရက်နေ့မှာစတင်ထုတ်ခွာပြီးတော့2008မှာနိုင်ငံခြားမှာစတင်ပြီးတော့တက်တည်ခံခွင့်ရတယ်2008မှာတော့အာရှတခွင်မှာစတင်ခံတယ်အိန္ဒိယနိုင်ငံစင်ကာပူနိုင်ငံမလေးရှားနိုင်ငံမှာစတင်ခံဖိလစ်ပိုင်နိုင်ငံမှာ2009နှစ်ပဲတက်တည်ခံခွင့်ရတဲ့ချိန်မှာ2009မှာတော့ဘုရားခင်ကအနောက်နိုင်ငံကိုဆက်လက်ပြီးတော့ဖြန့်ပေးတဲ့အတွက်2010မှာနောက်နိုင်ငံကိုဆက်ပြီးတော့တက်တည်ခံအခုနောက်နိုင်ငံကိုတက်တည်ခံ10နှစ်ပြည့်လာပြီးတော့2008ကနေပြောမယ်12နှစ်ပေါ့နော်12နှစ်အပြည့်မှာကျွန်တော်တို့နိုင်ငံရပ်ခြားကိုတက်တည်ခံရတဲ့12နှစ်ပြည့်မှာအခုကျွန်တော်ရမပြန်ရောက်ပြီးတော့အခုချိန်မှာတော့ကျွန်တော်အပိတ်ဆုံးမခံရတော့လည်းပဲခရီးထွက်လို့မရတော့တဲ့နေရာရောက်သွားတယ်ကျွန်တော်တို့အခုချိန်မှာတော့လောလောဆယ်ခရီးထွက်လို့မရတော့ဘူးဆိုတော့12နှစ်ထွက်ခွင့်ရတယ်12နှစ်ခရီးထွက်တဲ့ကာလပတ်လုံးမှာကျွန်တော်တက်တည်ခံတဲ့ຢာတွေကိုပြန်ပြီးတော့သုံးသပ်ကြတဲ့မိဘများသုံးသပ်ကြတဲ့ညီကိုမောင်နှမများနိုင်ငံရပ်ခြားကိုရောက်တဲ့နောက်နိုင်ငံရောက်တဲ့ပုဂ္ဂိုလ်များနဲ့အာရှတခွင်ရောက်တဲ့ပုဂ္ဂိုလ်များနောက်အရှေ့လေပိုင်းရောက်တဲ့ပုဂ္ဂိုလ်များဩစတြေးလျနိုင်ငံနယူးဇီလန်နိုင်ငံအမေရိကန်နိုင်ငံကနေဒါနိုင်ငံနောက်ပြီးတော့ဒီဥရောပတခွင်လုံးရောက်တဲ့နိုင်ငံပုဂ္ဂိုလ်များအားလုံးရဲ့တုံ့ပြန်မှုတွေကိုပြန်ပြီးသုံးသပ်ကြည့်တဲ့အခါမှာတချို့သောသူတွေကြတော့ကျွန်တော်ရဲ့တက်တည်ခံချက်ကိုသူတို့နဲ့ချီလန်းနည်းနည်းလေးအခက်ခဲကြုံတဲ့ဟာတွေရှိတယ်တချို့တွေကြတော့လည်းနားလည်တဲ့လူတွေတချို့ကြတော့တော်တော်လေးသုံးသပ်နိုင်ပြီးတော့ရှေ့ရောက်သွားတဲ့လူတွေအများကြီးတွေ့ရပါတယ်ဆိုဒီနေ့မှာတော့အခုတိုင်းပြည်ကဒီပုံစံကိုကြုံလာတဲ့အခါမှာတို့ကကျွန်တော်မေးခွန်းမေးတဲ့အခါမှာဆရာဒီဟာကိုမြန်မာနိုင်ငံလက်ရှိအခြေအနေကိုဘယ်လိုတုံ့ပြန်မလဲဘယ်လိုလက်ခံလဲလို့အခါမှာကျွန်တော်12နှစ်တက်တည်ခံတဲ့ဟာရှိပြီလေလို့ပြောတယ်ကျွန်တော်ကအခု12နှစ်ကတော့နိုင်ငံရပ်ခြားကိုပြည်ပဆိုင်ရာတက်တည်ခံတဲ့ຢာပေါ့2008ကနေစတာပေါ့အဲ2008မတိုင်ခင်မှာပြည်တွင်းမှာလည်း12နှစ်ခံခဲ့သေးတယ်လေ12နှစ်အဲ့တော့ပြည်တွင်းမှာချင်းပြည်နယ်နဲ့စကိုင်းတိုင်းနဲ့ရှမ်းပြည်နယ်တို့မှာ96ကနေပြီးတော့2008ထိ12နှစ်ခံခဲ့သေးတယ်လေ96ချင်းပြည်နယ်ကိုပထမဆုံး96မှာတော့ခံတယ်ထန်တလန်မြို့နယ်ကနေစပြီးတော့စတယ်96 99 98လာပြီးတော့2008ထိပေါ့ဆိုတော့ချင်းပြည်နယ်မြန်မာနိုင်ငံတွင်းမှာ12နှစ်ခံခွင့်ဘုရားခင်ပေးပြီးတဲ့နောက်မှာနိုင်ငံရပ်ခြားမှာခု12နှစ်ပြန်ခံခွင့်ရတယ်ဆိုတော့အဲ့ဒီပြည်တွင်းမှာ12နှစ်ခံခဲ့တဲ့အရာနဲ့ခုပြည်ပမှာ12နှစ်ခံတဲ့အရာအလုံးပေါင်း24နှစ်ပေါ့နောက်96မတိုင်ခင်မှာဖိလစ်ပိုင်ကနေပြီးတော့ဘုရားခင်ကျွန်တော်တို့နိုင်ငံတော်ကျွန်တော်တို့လမ်းပြတာ4နှစ်ပေါ့90နှစ်ကလည်းစတွေ့တာဟုတ်1990နဲ့96 4နှစ်တွင်းမှာကျွန်တော်လည်းတော့နှုနယ်သေးတဲ့ချိန်ကိုရီးယားဝိညာဉ်ဖခင်နေနဲ့စာရှာနေတဲ့ချိန်ပေါ့တန်ရှင်းသောဝိညာဉ်တော်နာခံရမယ့်နေရာမှာတော်တော်လေးကဲကြုံတဲ့ချိန်4နှစ်ကြာခဲ့တယ်ဆိုတော့အခုဒီနေ့မှာပြန်ပြောတဲ့အခါမှာကျွန်တော်တို့နိုင်ငံတော်တက်တည်ခံတဲ့လူတယောက်ဖြစ်တဲ့အတွက်ကျွန်တော်ရဲ့အမြင်ဟာနိုင်ငံတော်အမြင်နဲ့ပဲသွားလို့ရတယ်နိုင်ငံတော်အမြင်ရဲ့နဲ့မသွားဘဲနဲ့တခြားအမြင်နဲ့ကျွန်တော်သွားလို့မရတော့ဘူးဆိုတော့နိုင်ငံတော်အမြင်နဲ့သွားလို့ရှိရင်ကျွန်တော်အခုပြောတဲ့ဟာတွေကနားထောင်တဲ့လူကကျွန်တော်ကိုနိုင်ငံတော်အမြင်နဲ့မြင်တယ်လို့မြင်ပေးနိုင်ရင်တော့အဲ့ဒါကျွန်တော်အတွက်ကတော့ရေရှည်ခရီးစဉ်ပေါ့ကျွန်တော်ရဲ့နိုင်ငံတော်ရဲ့ရေရှည်စီမံကိန်းပေါ့အဲ့လိုဖြစ်မယ်လို့ပြောတဲ့အခါမှာတချို့တော်မျိုးကိုရအဲ့လိုဆိုရင်မြန်မာနိုင်ငံရောဗာမြင်နဲ့သွားတယ်လေ
မြန်မာနိုင်ငံတင်းတော်ရောပါအမြင်နဲ့သွားတယ်လဲဆိုတာဒီပြောပြပါလို့သူတို့ပြောလာတယ်ကျွန်တော်ကပြောတယ်ဆရာအမြင်နဲ့အခုလက်ရှိမြန်မာကြုံတွေ့နေပြဿနာတွေဟာချက်ချင်းပြီးမလားဆိုတော့ကျွန်တော်တို့အခုလက်ရှိပြည်သူလူထုနဲ့မြန်မာကကွေးတမတော်ကြမှာဖြစ်တဲ့ချက်ချင်းပြီးမလားလို့သူတို့မေးတယ်ကျွန်တော်ကပြောတယ်ချက်ချင်းပြီးမပြီးဟာကျွန်တော်ရဲ့အလုပ်မဟုတ်ဖျားသခင်ကဘာလုပ်တယ်လဲဆိုတော့ကျွန်တော်ကနားလည်ပြီးတော့အဲ့ဒီဖျားသခင်စီမံကိန်းတွေမှာကျွန်တော်ခြေလှမ်းလှမ်းနိုင်ဖို့ကျွန်တော်ရဲ့အလုပ်နော်ဖျားသခင်စီမံကိန်းတွေမှာခြေလှမ်းလှမ်းနိုင်ရင်တအားကောင်းကြည့်ရမယ်ဖျားသခင်စီမံကိန်းတွေမှာတစ်ပတ်အတွင်းဝင်နိုင်ရင်တအားကောင်းကြည့်ရမယ်အကယ်၍တာကျွန်တော်နားလေသဘောပေါက်လို့ဖျားသခင်စီမံကိန်းတွေမှာခြေစုံပြည့်ဝင်နိုင်ရင်တော့တအားကောင်းကြည့်ရပြီကျွန်တော်အဲ့လိုပြောတာဟုတ်ဆိုဖျားသခင်စီမံကိန်းဟာဒီပြဿနာတွေကချက်ချင်းဖျားသခင်မပြီးဘူးလားကျွန်တော်ဆူတောင်းတာအကြောင်းမပြန်ဘူးလားကျွန်တော်ကအမြန်ပြီးဖို့အမြန်နိုင်ဖို့ဘသူကနိုင်အမြန်နိုင်ဖို့ဆူတောင်းထားတယ်ကျွန်တော်တို့ကြိုက်တယ်လို့တောင်းလို့မရဘူးဒီနေ့ယုံကြည်သူတွေကမိမိကြိုက်တယ်လို့ဆူတောင်းလို့မရဘူးဖျားသခင်လူတော်တိုင်းတောင်းမှထိရောက်တာမိမိကြိုက်တယ်လို့တောင်းရင်မထိရောက်ဘူးပေါ့ဘာနဲ့တူတယ်လဲဆိုတော့မိဘကသားသမီးအတွက်စီမံကိန်းတွေအများကြီးလုပ်ပေးတဲ့ဟာကိုသားသမီးကစိတ်မဝင်စားဘဲနဲ့သားသမီးကမိမိကြိုက်တာကိုမိဘကိုတောင်းနေတယ်ဆိုလို့ရှိရင်မိဘအတွက်ကအလွန်ခက်ခဲတဲ့နေရာရောက်သွားပြီဘယ်မိဘမဆိုမိမိတို့သားသမီးအတွက်ကြီးမားသောစီမံကိန်းအများကြီးလုပ်ပေးထားတဲ့ချိန်မှာအဲ့ဒီစီမံကိန်းတွေကိုသားသမီးနားလည်လာအောင်စီမံကိန်းလုပ်နေတဲ့ချိန်မှာသားသမီးကမိဘရဲ့စီမံကိန်းကိုစိတ်မဝင်စားဘူးသားသမီးစီမံကိန်းပဲလုပ်ပေးပါသားသမီးအကြိုက်ပဲလိုက်နာပေးပါဆိုပြီးတော့တောင်းလာလို့ရှိရင်ဒီတောင်းဆိုချက်အလုံးဟာမိဘအတွက်ကတော့ကြီးမားသောအရာခက်ခဲသောအရာဘာကြောင့်လဲဆိုတော့မိဘကသားသမီးအတွက်လုပ်တဲ့စီမံကိန်းဟာအတွေ့အကြုံများသောစီမံကိန်းရေရှည်ခံသောစီမံကိန်းအနာဂတ်ကိုကြိုမြင်နိုင်သောစီမံကိန်းတွေအများကြီးပါတယ်သားသမီးတွေရလိုချင်တဲ့မိခွန်းတောင်းဆိုတဲ့မိဘပေါ်မှာတောင်းဆိုရတဲ့ကြတော့အတွေ့အကြုံများခြင်းမပါတဲ့အရာဖြစ်နိုင်တယ်အနာဂတ်အတွက်ထိရောက်တဲ့အရာဖြစ်နိုင်တယ်မိမိရဲ့လက်တလောခိတ္တခဏပျော်ရွှင်မှုအတွက်လက်တလောခိတ္တခဏပြည်လည်မှုအတွက်လက်တလောမိမိအလိုဆန္ဒပြည့်ဝမှုအတွက်တောင်းတာတွေဖြစ်ခဲ့လို့ရှိရင်ထိုအရာတွေကိုမိမအတွက်ကပြီးဖို့ရအခက်ဆုံးသောအရာဖြစ်တယ်ထိုနည်း၎င်းပဲဖျားသခင်ကျွန်တော်တို့ရဲ့မြန်မာနိုင်ငံအတွက်တော်လည်းကောင်းမြန်မာနိုင်ငံတွင်းရှိတဲ့ကျွန်တော်တို့ယုံကြည်သူများအတွက်တော်လည်းကောင်းတကဘာလုံးအတွက်တော်လည်းကောင်းသူအကောင်းဆုံးစီမံကိန်းလုပ်ပေးပြီးတော့အဲ့ဒီစီမံကိန်းတွေကိုဖြတ်တန်းရအောင်ကျွန်တော်တို့လုပ်ပေးတဲ့ခါမှာကျွန်တော်တို့မဖြတ်တန်းချင်တဲ့အတွက်မဖြတ်တန်းမှုရန်ဆူတောင်းလို့ရှိရင်မတွေ့ကြုံချင်သောကြောင့်မတွေ့ကြုံဖို့ရန်ဆူတောင်းလို့ရှိရင်မနာခံချင်သောကြောင့်မနာခံမဲ့တဲ့ကိုရောကိုလှုပ်ခိုင်းလို့ရှိရင်ကျွန်တော်လုံးမရတယ်ကျွန်တော်တို့မလုပ်ဘူးကိုရောခိုင်းလို့ရှိရင်ဒီအရာရဘုရားသခင်အတွက်အခက်ဆုံးသောအရာဖြစ်တယ်ဘာဖြစ်လို့ဆိုတော့ထာဝရဘုရားကကျွန်တော်တို့ကိုနော်ပြောတယ်ဘုရားသခင်မေတ္တာရှင်ဖြစ်သောကြောင့်ယနေ့ကျွန်တော်တို့ကိုလမ်းပြတဲ့ခါမှာဆုံးမတဲ့ခါမှာတွင်တင်တဲ့ခါမှာအကျဉ်းနည်းကိုချက်ချင်းမသုံးသဘောတရားတော့နော်ဓာတ်နဲ့ခုတ်တာတို့လက်နော်လုံနဲ့ရိုက်တာတို့နော်ဆုံးမတာတို့ချင်းချောက်တော့ချက်ချင်းမသုံးကျွန်တော်တို့ကလည်းမေတ္တာနဲ့သုံးတယ်အကယ်၍ကျွန်တော်တို့လုံးဝနားမလဲတော့လို့နော်ခြေလွန်လက်လွန်ဖြစ်သွားလို့ကျွန်တော်တို့စီးကြော်လို့အသက်အန္တရာယ်ဖြစ်လာတဲ့ခါမှာတော့ဘုရားသခင်ကကျွန်တော်ရဲ့နော်ကြောက်စိတ်ရှိအောင်အတန်နော်တော်မဟုတ်တဲ့ကျွန်တော်ကိုဆုံးမမယ်ဒါမှမဟုတ်ဝါနေပြီးမှာပေါ့ချင်းချောက်မှာပေါ့ဒါမှမဟုတ်ချိန်မောင်းမှာပေါ့ဆိုတော့ကျွန်တော်ကျမ်းစာဖတ်တဲ့ခါမှာတချို့သောသူတွေကချိန်မောင်းတဲ့ပိုင်းကိုပဲတအားဖတ်ပြီးတော့မြတ်နဲ့ပြောတဲ့ပိုင်းကိုမဖတ်ဘူးဆိုလို့ရှိရင်အဲ့လိုကချိန်မောင်းတဲ့နေရာကိုတအားဝင်သွားနိုင်တယ်တချို့သောလူတွေကမေတ္တာပိုင်းကိုတအားဖတ်ပြီးတော့ချိန်မောင်းတဲ့ပိုင်းကိုမဖတ်ဘူးဆိုရင်လည်းအလိုလိုက်တဲ့ဘက်တအားဝင်သွားနိုင်တယ်တချို့သောသူကဖြောင့်မခြင်းကိုမဖတ်ပြီးတော့ကျေးဇူးတော်ပိုင်းကိုမဖတ်ဘူးဆိုရင်ဖြောင့်မခြင်းဘက်တအားဝင်သွားနိုင်တယ်တချို့သောသူတွေကလည်းကျေးဇူးတော်ပိုင်းကိုတအားဖတ်ပြီးတော့ဖြောင့်မခြင်းပဲမဖတ်ရင်ဖြောင့်မခြင်းကိုလစ်လို့ရှုပြီးတော့ကျေးဇူးတော်သွားနိုင်တယ်အဲ့တော့ဒီနေ့ယုံကြည်သူတချို့တွေကြတော့သူတို့နားလေတဲ့ဘက်ကိုပဲတစ်ခါလေးကိုသွားတာပေါ့ဆိုတော့ကျမ်းစာကိုထန်တဲ့ခါမှာလည်းတချို့ယုံကြည်သူတွေကဂျေဇုတော်အပိုက်ကိုပဲရှာပြီးတော့ဂျေဇုတော်အပိုက်ကိုပဲဆူဆောင်းပြီးတော့အဲ့ဒီဂျေဇုတော်ပဲတစ်ဖက်သက်ဟောတဲ့ခါမှာဖြောင့်မခြင်းတွေအလုံးထားခဲ့နိုင်တော့တချို့သူကြတော့ဖြောင့်မခြင်းကိုပဲရှာပြီးတော့ဂျေဇုတော်ကိုထားခဲ့ပြန်တော့တချို့သူကြတော့လေဘုရားသခင်ကဆူးတယ်ဆိုပြီးတော့ချိန်မောင်းတတ်တဲ့ချိန်ချောက်တတ်တဲ့လူကိုတတ်တယ်ဆိုပြီးတော့မကောင်းတဲ့ပန်းကိုဖတ်ပြီးတော့ဘုရားသခင်မဟုတ်ဘူးဆိုပြီးတော့ပြောတယ်တချို့တွေကလည်းဂျေဇုတော်ကဘုရားသခင်ဂျေဇုတော်ရှင်ကဲတင်ရှင်ဖြစ်ဆိုကဲတင်တဲ့ပန်းကိုဟောပြီးတော့ဘုရားသခင်ကောင်းတဲ့အကြောင်းကိုပြောပြီးတော့မိမိကနာခံမဲ့အကြောင်းမပြောတော့ဘူးမနာခံတော့တဲ့ခါမှာဘာနဲ့တူတယ်ဆိုတော့မိဘတအားကောင်းတယ်လို့ပြောတယ်တာသမီးအရက်မှုနေတဲ့လူတွေတူတော့
အရက်မှုတဲ့သားသမီးကကျွန်တော်မိမကျွန်တော်တအားချစ်တယ်အဖေမြကျွန်တော်တအားချစ်တယ်ကျွန်တော်အလိုလိုက်တယ်ကျွန်တော်အရက်တဝက်ပေးတယ်ဆိုမျိုးပေါ့ကျွန်တော်အရက်မှုလည်းမဆူမဆဲဘူးအရက်မှုလည်းမဆူဘူးကြိုက်တယ်လို့နေလည်းအပြစ်မတင်ဘူးမိဘတအားချစ်တယ်အဲ့လိုမျိုးပေါ့ဒီပုံစံဖြစ်သွားတာပေါ့ဆိုဒီသားအရက်မှုတဲ့သားမိဘကောင်းကြောင်းဘယ်လောက်ပဲပြောမိဘဘယ်လောက်ပဲချီးမွမ်းမိဘဘယ်လောက်ပဲပွဲထုတ်မိဘနှလုံးသားထဲမှာမိဘအလိုဆန္ဒပြည့်ဖို့ဘယ်လိုလုပ်မှမရှိမိဘစီမံရေးတော့မပြည့်ဘူးဒါမဲ့အဲ့လိုမနာခံတော့ကြောင့်အချစ်တက်တော့သူမဟုတ်ပဲနဲ့မတန်မဆွမ်းဖြစ်တဲ့သားသမီးကမိဘကိုပြောရင်တော့ဒါတော့တိတ်ခံတာပေါ့မတန်မဆွမ်းတဲ့သားသမီးကြတော့မိဘကသူတို့မြစ်တာလုံးစုံတုံလောင်ထားတာဆိုတော့မတန်မဆွမ်းကမိဘကိုကြိုက်တယ်လို့ခိုင်းလို့ရတယ်ဘာလို့သူမတန်မဆွမ်းဖြစ်တာဘူးဆိုတော့ဒီနေ့ကျွန်တော်ယုံကြည်သူတွေမှာမနာခံတော့ကြောင့်မဟုတ်ပဲနဲ့မတန်ဆွမ်းတော့ကြောင့်ဆူတောင်းရတဲ့ဘက်ကဖြေပေးမှာတောင်းသမျှပေးနိုင်တယ်ဒါမတန်ဆွမ်းတော့ကြောင့်မဟုတ်ပဲနဲ့မနာခံတော့ကြောင့်တောင်းရင်တော့အဲ့နေရာမှာတော့ဘုရားခင်အလိုတော်ကတော့တော်တော်လေးကိုခက်ခဲချင်တယ်ဆိုတော့ဒီဟာကိုဒီနေ့မြန်မာနိုင်ငံမှာကျွန်တော်တို့ကဒီအဖြစ်ပြက်ကိုကြည့်တဲ့အခါမှာဘုရားသခင်အလိုတော်ဘက်ကနဲ့ကြည်တတ်တယ်လို့ဘုရားသခင်အလိုတော်ဘက်ကနဲ့မကြည်တတ်ပဲနဲ့မိမိအလိုဆန္ဒဘက်ကကြည့်ရင်တော့တစ်ဖက်ဆွမ်းရောက်ဖို့တအားလွယ်တဲ့ချိန်ဖြစ်တယ်ဆိုပြီးတော့ပြောပြတာပေါ့နော်ဆိုတော့အဲ့မှာကျွန်တော်ဘက်ကပြောမယ်ဆိုတော့၃ပိုင်းတာပေါ့၃ပိုင်းမြန်မာနိုင်ငံမှာခုရှိတဲ့နိုင်ငံသားအားလုံးဟာနော်၃အုပ်စုမှာရှိနိုင်တယ်၃အုပ်စုမှာရှိနိုင်တယ်ပထမအုပ်စုကဘယ်သူလဲဆိုတော့အာဒမ်နဲ့အေဝါသားသမီးများအုပ်စုပေါ့အာဒမ်နဲ့အေဝါသားသမီးများအုပ်စုဆိုတော့ကဘာဦးစကလေးကအာဒမ်နဲ့အေဝါနဲ့ကျွန်တော်မွေးဖွားလာလူသားအားလုံးပေါ့အဲ့လူသားအားလုံးမြန်မာနိုင်ငံသားအားလုံးလည်းပါမှာပေါ့အဲ့လူသားအားလုံးကအာဒမ်နဲ့အေဝါကဘုရားသခင်စကားကိုမနာခံတော့ကြောင့်ဘုရားသခင်အလိုတော်နဲ့ယံသူဖြစ်သွားတယ်ဆိုတော့ဒီနေ့ကျွန်တော်ကြတော့ဘုရားသခင်အလိုတော်နဲ့ယံသူဖြစ်တယ်လို့မပြောဘဲနဲ့ဘုရားသခင်နဲ့ယံသူဖြစ်တယ်ဒါလည်းပြောတယ်တန်းပြောတာပေါ့ဘုရားသခင်နဲ့ယံသူဖြစ်တယ်ဆိုတာနဲ့အလိုတော်နဲ့ယံသူဖြစ်တယ်ဆိုတာနည်းနည်းမှကျွန်တော်ကမခွာတတ်တော့မိဘအလိုတော်နဲ့ယံသူဖြစ်တဲ့သားသမီးဟာမိဘယံသူမဟုတ်သေးဘူးသားသမီးကမိဘစကားနာမနာခံတဲ့ချိန်မှာသားသမီးကမိဘယံသူမဟုတ်သေးဘူးဒါပေမဲ့အလိုတော်နဲ့တော့ယံသူဖြစ်သွားပြီယံသူဖြစ်သွားပြီအလိုတော်နဲ့ယံသူဖြစ်သွားကြောင်းအဲ့ဒီမိဘသားသမီးကိုဆုံးမတော့ဆုံးမတဲ့ခါမှာသားသမီးကဘယ်လိုခံစားတယ်လဲဆိုတော့မိဘငါ့ကိုမုန်းတယ်လို့အမြဲတမ်းခံစားတယ်တကယ်တမ်းမိဘသားသမီးမမုန်းသေးဘူးဒါပေမဲ့သူ့အလိုတော်နဲ့ယံသူဖြစ်လို့ဆုံးမတာဆိုရင်ဘုရားသခင်ကျွန်တော်တို့ကိုဆုံးမတဲ့ခါမှာကျွန်တော်ကယံသူလို့ကိုယ်ကိုမြင်တဲ့ဟာအဲ့ဒါအာဒမ်ရဲ့သားသမီးတွေပေါ့ကျွန်တော်အာဒမ်မွေးဖွားသားသမီးလူသားတွေကဘုရားသခင်အလိုတော်နဲ့ကျွန်တော်တို့ကယံသူဖြစ်သွားတဲ့ခါမှာဘုရားသခင်ကျွန်တော်ဆုံးမလာတဲ့ခါသူတို့ကဘုရားသခင်ယံသူလို့မြင်သွားပြီယံသူလို့မြင်သွားပြီဆိုတော့ဒီနေ့ကမ္ဘာလူထုကြီးဟာဘုရားသခင်ယံသူလို့မြင်သွားဘုရားသခင်စိတ်ဝင်စားတော့ဘူးမကြိုက်တော့ဘူးဘုရားသခင်ဆိုရင်ကမလွယ်ဘူးဘုရားလိုလိုက်တာမလွယ်ဘူးဘုရားကိုချစ်တာမလွယ်ဘူးဘုရားစကားနာထောင်တာမလွယ်ဘူးဘုရားစကားနာထောင်တာမလွယ်ဘူးဘုရားသခင်ကလွယ်တဲ့ဘုရားမဟုတ်သူတို့ကဘုရားသခင်ကိုအလိုတော်ကိုယံသူလို့မြင်တဲ့ခါမှာဘုရားသခင်တို့စိတ်ဝင်စားတော့ဘူးဒါပေမဲ့သူတို့ကြတော့အာဒမ်နဲ့အေဝါသမီးကြတော့သူတို့ကြတော့တအားလူကောင်းဖြစ်ဖို့ကြိုးစားတယ်မြန်မာနိုင်ငံကိုကဲမယ်အခုလည်းကျွန်တော်နိုင်ငံမှာအခုကျွန်တော်ကတိုင်းပြည်ပြည်တွင်းမှာနေတယ်ဆိုတော့မြန်မာနိုင်ငံကဲမဲ့လူတွေတအားတွေ့တယ်အများကြီးပဲလူငယ်တွေဆိုမြန်မာနိုင်ငံကဲမဲ့လူတွေကြီးပဲတွေ့တယ်ဒါပေမဲ့ဆေးလိပ်တောင်းရင်းနဲ့ကဲမယ်ကွင်းရဆိုင်ရင်းနဲ့ကဲမယ်အရက်မွေးရင်းနဲ့ကဲမယ်လူတွေတအားများတယ်မိမိတော်မှာနာခံခြင်းခြေလှမ်းတအားနေတဲ့ချိန်မှာနာခံခြင်းအလွန်လိုအပ်တဲ့တိုင်းပြည်ကောင်းဆောင်ဖြစ်ဖို့ကြတော့စိတ်ကွင်းရင်ပိုင်းတအားဝင်သွားပြီပေါ့စိတ်ကွင်းတာနာခံခြင်းတအားနေတဲ့လူကမိသားစုကိုကဲမယ်တိုင်းပြည်ကိုကဲမယ်ဆွေမျိုးကိုကဲမယ်ချင်းလူမျိုးကိုကဲမယ်လူမျိုးကိုကဲမယ်ဆိုတာကြတော့လက်တွေ့တအားနေတဲ့စိတ်ကွင်းရင်ဘဝအများကြီးပါသွားတော့ပေါ့အများကြီးပါသွားတော့ညင်ရကလေးကမိဘစကားကိုမနာခံလို့မိဘစကားမနာခံလို့ကြီးလာတော့ဆရာသမားစကားမနာခံလို့ကြီးလာတော့နော်ဘသူစကားမနာခံလို့ဆေးလိပ်တော့အရက်မှုကွန်ရစာဘဝပြက်ပြီးတော့အဲ့ဒီချိန်မှာပဲကိုကတိုင်းပြည်ကဲမယ်လူပဲကဲမယ်ဆိုတဲ့လူတွေအများကြီးရှိနေတယ်ဒီလူတွေကဘယ်မှာဘာကောင်းတယ်လဲဆိုတော့သူတို့စိတ်ထားတော့တအားကောင်းတယ်သူတို့စိတ်ထားတော့တအားကောင်းတယ်ဒါကဘယ်လိုလဲနော်ဒါကဘယ်လိုချိဒီလေပတ်စံလို့ခဏလေးတော့ခဏလေး
khara li lo Jai no Adam ne ewa ta mi ya phaya takin phit phaya takin bhak ka amyin ko sait mo sa ro lu ta ba ya amyin ko be sait mo sa ro so lu ta ba amyin ko sait mo sa ra ma ta la lo mi de kha ma lo ma de lo pyo chin da ma ho da me lu ta ba amyin ha de no ma man ne ma ho be ne yi shi ta ne de bo bo ta mi ba ne ta tami ne jano pyat na paw la de kha ma ta tami ma lo la lo me lo chin ta tami ma la ma ho da ta tami ya yi shi ma myin bu mi ba ga yi shi myin ne so mi ba yi shi myin ne lu ta tami twa yi shi sin sa de chin ma yi shi ma myin de ta tami ya mi ba ko tu ya lo san da lai aung pian mi lo chi pa de kha ma jano ma lo la lo mi de kha ma mi ba ni ma le lo nga ma pyo la mi yi shi ma myin bu ai lo myo bo phaya ta khin lo jano lo chin da a kaw long taung de kha ma so ba ro phaya ta khin khun lo ba si jano myanmar nainga ma khu so ba ro kayin lo myo chin lo myo ni myan myan tai ba se so ra myo bo chin lo myo ni myo ba ma lo myo myan tai ba se so ra myo bo lu myo yi thama ri ya ai da su taung da boအခုဆိုကျွန်တော်ကြားတဲ့ဟာရှင်ပါလေဘောနကန်เนี่ยဘောနကန်မဟုတ်တဲ့လူမြန်မြန်သိပါစေဆိုတောင်းတယ်ဒါမျိုးတွေပေါ့ဒါမှားတာမဟုတ်ဘူးအမြင်မကျဲတာရည်ရှင်းမမြင်တာအဲ့ဒီဘောနကန်မဟုတ်တဲ့လူမြန်မြန်သိပါစေကျွန်တော်ပြောတဲ့လူဟာနောက်နှစ်မှာဘောနကန်ဖြစ်နိုင်တယ်ကျွန်တော်အိမ်ကိုဓမြလာတိုက်တဲ့လူဆိုးဟာမနေ့ဖြန်ဘောနကန်ဖြစ်နိုင်တယ်အဲ့ဒါ तू မမြင်တော့ဒီညဓမြလာတိုက်တာနဲ့မြန်မြန်သိပါစေဘယ်လိုက तू မြန်မြန်တတ်လိုက်အဲ့ဒါမျိုးပေါ့မှားတာမဟုတ်ဘူးမနေ့ဖြန်အထိ तू မမြင်ပေးနိုင်သေးဘူးလူသားတိုင်းဟာအသက်ချင်းချင်းတစ်ခါခါမှပြောင်းလဲနိုင်တယ်သူတို့အတွက်အနာဂတ်ဟာတောက်ပလုံးတယ်လူဆိုးတွေအတွက်လည်းအနာဂတ်တောက်ပဒါမှမဟုတ်ကျွန်တော်လူသားတွေဟာအဲ့ဒီအနာဂတ်ကိုမမြင်ဘဲနဲ့အခုလက်ရှိပဲမြင်တဲ့ခါမှာဒါနဲ့လာခုတ်တာနဲ့တပြိုင်နက်မြင်မြင်သိပါစေဆိုတာမျိုးပေါ့အခုချိန်စင်ကျွန်တော်တို့ရန်ကုန်မှာဆိုရင်စစ်သားတွေမြင်မြင်သိပါစေပေါ့ဒါမျိုးတွေဒါဟာပါလေကျွန်တော်တို့အမြင်မှားတာမဟုတ်ဘူးအမြင်မကျဲတာမကျဲဆိုတော့နေနဲ့များရံဖြစ်တော့အမျိုးသမီးကသူ့ယောက်ျားရဲ့အမေကိုမြန်မြန်သိပါစေဆိုတာမျိုးပေါ့ရောက်ခမကြီးမြန်မြန်သိပါစေကိုရီးယားဇလန်တို့ဘာလို့မှာပေါ့နော်ဒါရောက်ခမကြီးမြန်မြန်သိစေချင်တာရောက်ခမကြီးကဆိုးတာလားဆိုတော့ဟိုကဆိုးချင်မှာဆိုမလားမဲ့ तू ကမမြင်နိုင်တော့ရောက်ခမကြီးကသူ့ကိုအမြင်နဲ့အပြစ်မြင်တယ်လို့မြင်ထားတော့မြန်မြန်သိစေချင်တာပေါ့ဆိုတော့ဒီအတွေးခေါ်ဟာအမှားမှန်နဲ့မဟုတ်ဘဲနဲ့အမြင်မကျဲခြင်းမမြင်နိုင်ခြင်းမနဲ့ဖြန်တွက်ကိုတစ်ဖက်ကတွက်မမြင်နိုင်ခြင်းတောင်ကျွန်တော်ဆူတောင်းတာဒါအများတယ်အဲ့တော့လူသားတွေဟာအဲ့လိုများတဲ့ကဘုရားသခင်အဲ့ဒါကိုပြောလဲဒီလိုချက်ချင်းမမြင်ဘဲနဲ့အနာဂတ်ကိုမြင်ပါသူစီမံကိန်းရှိတယ်ဆိုတော့အခုဒီနေ့ကျွန်တော်တို့ဘုရားကျောင်းတွေမှာတရားဟောတဲ့ကျမ်းပိုက်ယေရမိအခန်းကြီး29အငယ်17တဲ့လူတွေကတရားဟောတယ်တင်တို့အတွက်အကြံစီတော့ကြံငါအကြံဖြစ်တယ်ငါသာသိတယ်တင်တို့မသိဘူးငါတင်တို့ကြံကောင်းတော့အကြံပေးတယ်ဆိုပြီးတော့အဲ့ဒါတရားဟောပြီးတော့ကျွန်တော်အောင်မြင်တော့မှသူတို့တင်မှာပါဆိုတဲ့ခါဟောပလိုက်ဒါကြတော့ကျမ်းပိုက်ကတအားကောင်းပြီးတော့မိမိရဲ့ခံယူချက်ကတအားနောက်ကျသွားပြီနောက်ကျတော့ကိုတတ်ချင်တဲ့လူမြင်မြန်တင်အောင်ကျမ်းပိုက်ကိုခိုင်ပြီးတော့ငါတို့အတွက်သူကကောင်းတော့ကြံတဲ့ဟိုလူတင်မှာပါဆိုတော့ကြတော့ဖျားသခင်မြင်မဟုတ်တော့ဆိုဖျားသခင်ကနော်ယောနာကိုပါပြောတယ်လဲဆိုတော့နင်းနေဝေမျိုးကိုသွားပြီးတော့တရားဟောခိုင်းတော့ယောနာမဟောရဲပြီးချက်ပြေးတယ်ဘာလို့ဆိုတော့ယောနာကြောက်တာဘာလို့ဆိုတော့သူ့ကိုတတ်မှကြောက်လို့နင်းနေဝေမျိုးမပြောင်းလဲမှကြောက်တာမဟုတ်ဘူးနင်းနေဝေမျိုးပြောင်းလဲမှယောနာကနင်းနေဝေမျိုးပြောင်းလဲတာမပြောင်းလဲတာကိုစိတ်ဝင်စားဘူးသူသိမှမသိမှဒါစိတ်ဝင်စားတယ်ဆိုရင်ဒီ prophet ဒီတောင်မှဒီပြဿနာကြုံရတယ်ကျွန်တော်တို့သင်အုပ်ဆရာတွေပြဿနာပေါင်းစုံတာကျွန်တော်တို့သင်အုပ်ဆရာတွေအတင်းတော်ကိုနော်ကောင်းကြီးရမြစိတ်ဝင်စားငါတို့သိမသိတာစိတ်ဝင်စားတယ်လူဟာပါလေအမြင်ကျင်းလာရင်ကိုတရားအသက်ကိုပဲစိတ်ဝင်စားတယ်ဆိုတော့အာဒမ်နဲ့အေဝါဖျားစကားနားမထောင်တော့ကြောင့်ကျွန်တော်တို့ဆွဲလန်းလာတော့ဆွဲနော်ကိုကျိုးဆွဲနော်ဘတူတေတေငတေမှာပြီးရောဆွဲပေါ့စပတူတေတေပြီးအဲ့ဒီဆွဲကမြန်မာနိုင်ငံမှာကိုအာဒမ်နဲ့အေဝါအသွေးတန်းနဲ့တွားတဲ့လူထုထဲမှာလူအများကြီးရှိနိုင်တယ်အဲ့လူတွေဟာသူတို့နဲ့မဆိုင်တဲ့လူတွေအားလုံးသိစီမယ်သိပါစီ
တို့လည်းဆိုင်တဲ့လူတွေအားလုံးရှင်းစိမ့်မယ်အဲ့ဒီတွေးခေါ်ဆိုတော့ဒါအာဒမ်နဲ့အေဝါလာတယ်ကဘာဥစကလေးကလူတွေပါလေဘုရားစကားနားမထောင်တဲ့အတွက်ကိုကျိုးဆန်သွားတယ်ကိုကျိုးဆန်သွားတယ်ဒုတိယအုပ်စုကြတော့အာဗြဟံနဲ့ဘုရားသခင်နဲ့စာချုပ်တယ်အဲ့ဒီအာဗြဟံနဲ့ဘုရားခင်စာချုပ်လာပါစာချုပ်လဲဆိုတော့အာဗြဟံကဘုရားသခင်စကားကိုနားထောင်ရင်အာဗြဟံကဘုရားခင်စကားနားထောင်တဲ့မဟုတ်နားခံရင်အာဗြဟံကဘုရားခင်စကားနားခံရင်တဲ့မဟုတ်ထာဝရနားခံရင်အဲ့ဒီစကားလုံးရှိတယ်ကျွန်တော်တို့ကြတော့ထာဝရကိုဖယ်ပလိုက်ပြီးတော့တရက်လောက်နားခံပြီးတော့ကောင်းကြီးများရချင်တာပေါ့ကျွန်တော်နဲ့အခုတွေ့တဲ့လူတွေအများကြီးကျွန်တော်တွေ့တဲ့လူတွေအများကြီးမေးတဲ့ခါမှာသူတို့ကဘုရားစကားနားထောင်တယ်နားထောင်တယ်တဲ့ဘယ်တော့ဆိုတော့လွန်ခဲ့တဲ့15နှစ်တုန်းကအခုတော့နားမထောင်နိုင်တော့ဘူးတဲ့ဆိုတော့အဲ့ဒီလွန်ခဲ့တဲ့15နှစ်နားထောင်တဲ့ဟာတစ်သက်လုံးကောင်းကြီးရမလားလို့ပြီးတော့မရဘူးတဲ့အဲ့ဒါဆိုပါပြလို့အဲ့ဒါကိုသွားပြီးတော့မြည်ခိုးတာတော့ဘာဖြစ်လို့နေ့တိုင်းစက္ကန့်တိုင်းမိနစ်တိုင်းနားမထောင်တာတော့ဆိုမလွယ်ဘူးတဲ့ဘုရားခင်စကားနားထောင်တာမလွယ်ဘူးတဲ့လူတာမလူနားထောင်နိုင်မှာမဟုတ်ဘူးတဲ့ဒါပါလေအလိုဆန္ဒမပါတော့အတင်းကျွန်တော်တို့ပုံသွင်းခြင်းပေါ့ကျွန်တော်တို့နှလုံးသားကမကြိုက်ပဲနဲ့ကောင်းကြီးရချင်လို့ဘုရားစကားနားထောင်တယ်ဆိုရင်တအားခက်တယ်အမျိုးပေါ့ဆိုတော့အဲ့ဒါအာဗြဟံကိုဘုရားကတင်ငါစကားနားထောင်မလားတဲ့နားထောင်မယ်နားထောင်မယ်တင်းငါခိုင်းနေမြအလုံးလုံးမလားလုံးမယ်တင်းငါစကားကိုထာဝရနားထောင်မလားထာဝရနားထောင်မယ်ကျွန်တော်ဒီနေ့သက်သေခံချင်တာကတော့အာဗြဟံရဲ့စကားလုံးထဲမှာထာဝရဆိုတာပါတယ်ဒီနေ့ကျွန်တော်ယုံကြည်သူကြတော့တနင်္ဂနွေနေ့နားထောင်မယ်တနင်္လာစနေဒီနားမထောင်လဲကိစ္စမရှိဘူးဘာဖြစ်လို့လဲဘုရားကကျေးဇူးရှင်ပဲကျွန်တော်ကကျေးဇူးတော်ကိုဒိုင်းရဖြစ်နေတုံးပြီးတော့ကိုလုံခြုံရရှာတယ်အခုရန်ကုန်မှာဆိုမှဖြစ်လဲလူတွေကတနက်နဲ့ပြစ်ကြတဲ့ခါမှာတို့ကဗာလူကိုဒိုင်းရဖြစ်နေတုံးတယ်တဲ့ဒီသူလူထုကိုဒိုင်းရဖြစ်နေတုံးတယ်စင်ရသားကိုဒိုင်းရဖြစ်နေတုံးတယ်အဲ့ဒါဟာဗာလဲမိမိကကျေးဇူးတော်ဒိုင်းရဖြစ်နေတုံးပြီးတော့ဖျားခင်မကြိုက်တဲ့လို့လုပ်တယ်ဆိုရင်ဖျားခင်ကပြစ်တဲ့ခါမှာငါ့ကိုမပြစ်ပဲနဲ့ကျေးဇူးတော်ပြစ်ပါစေဆိုပြီးတော့ကျေးဇူးတော်ပြစ်ခိုင်းမယ်ဆိုရင်ဒီနေ့ကျွန်တော်ရဲ့အတွေးခေါ်ယူစားတယ်မှာလေတုံးသက်စရာအများကြီးပေါ့နော်ဆိုတော့အာဗြဟံကိုထာဝရနားထောင်လို့ထာဝရနားထောင်မယ်လို့ပြောတဲ့ခါမှာဘုရားကသူ့ကိုဆန်းတက်လိုက်ဘယ်လိုဆန်းတက်လဲသူ့မှာတူတီတော်သားပဲရှိတာအဲ့ဒီတူတီတော်သားလေးကိုသူကပြန်ပြီးတော့ပေးပါကျွန်တော်တို့ကြတော့တူတီတော်သားပေးတဲ့ဆင်မရောက်တဲ့ခင်မှာကျွန်တော်တို့ကြိုက်တဲ့အရာလေးတစ်ခုယူလိုက်ပြီဆိုရင်ဘုရားသခင်ကိုကျွန်တော်တို့ကပါလဲထောင်ချောက်လုပ်လိုက်ပြီပြန်ပေးမလားမပေးဘူးလားမပေးရင်ငါဘုရားသခင်နဲ့ကွဲမယ်ပေါ့အတော်ဟိတရားကျွန်တော်ပြောတယ်ဘုရားခင်သူနဲ့ရံဖြစ်တာ3လရှိပြီတဲ့ကျွန်တော်ကပြောတယ်3လရှိပြီဘယ်လိုလုပ်လဲဆိုတော့3လလုံးသူ့စကားမပြောဘူးတဲ့အဲ့နဲ့စကားမပြောတော့ဘုရားခင်ကတော်ဝင်းနေမှာပေါ့တော့ဝင်းနေမစေးတဲ့ဘာဖြစ်လို့ပြီးတော့ဆုံးမလိုက်တာတဲ့သူကဘာဖြစ်လို့ဆုံးမလိုက်ပြီးတော့ तू တောင်းတာ तू မပေးလို့ဆုံးမလိုက်တာတဲ့အိုးအတော်ကြီးကပါတောင်းလို့လုံးလို့ပြီးတော့ तू ကတိုင်းလုတ်ပြီးတော့ तू မလုတ်ပြီးလာတော့ဆုံးမလိုက်3လတဲ့ကျွန်တော်တို့ကအပေါ်စီရောက်တော့ဘုရားခင်ကအောက်ရောက်သွားတော့ယနေ့နိုင်ငံတော်ဆွဲစကလုံးဟာလေအထက်အောက်စနစ်နိုင်ငံတော်မှာရှင်မင်းအထက်ဖြစ်ပြီးတော့နိုင်ငံသားအောက်ရောက်ဘုရားသခင်နိုင်ငံတော်ဆိုတာဘုရားသခင်အထက်ရောက်ကျွန်တော်အောက်ကရောက်ဘာဖြစ်လို့လဲကျွန်တော်တို့ကသူ့ကိုကြိုက်တယ်လို့ခိုင်းပိုင်လို့မရှိဘူးသူကပဲကြိုက်တယ်လို့မိတ်ပေးရဒါပေမဲ့ဘုရားခင်မိတ်ပေးတဲ့ခါမှာကျွန်တော်တို့ရဲ့အမြင်မှာဘုရားသခင်လူဆိုးလို့သွားမြင်တော့တမျိုးပေါ့ဘုရားသခင်ထာဝရဖြောင့်မတ်တဲ့ဘုရားဖြစ်တော့ကြောင့်ဘာအမိတ်မဲ့ပေးမတရားတော့အမိတ်မပါဘူးမတရားတော့အမိတ်မပါဘူးအဲ့တော့အာဗြဟံကအဲ့ဒါကိုနာခံမယ်လို့ပြောတဲ့ခါမှာသူ့ရဲ့တူဒီတော့တောင်းငါ့ကိုပေးလို့ပြောတယ်အဲ့ဒါအမိတ်ပေးလိုက်ဒီနေ့ကျွန်တော်မေးကြတယ်ဘုရားသခင်ကတော်ဆိုးတယ်ဘာဆိုးတာတော့မေးတော့အာဗြဟံကိုသူ့တူဒီတော့တောင်းကိုတောင်းလိုက်တယ်တဲ့အဲ့လောက်တော့မလွယ်ဘူးငါ့ကိုတောင်းရင်တော့ငါတော့သွားပြီတဲ့အာဗြဟံကတော့တနာပါလေတဲ့ပေးရှာတယ်တဲ့ကံကောင်းလို့မသေးတာဗောတဲ့ကံကောင်းတာလည်းမဆိုင်ဘူးနာခံခြင်းနဲ့ဆိုင်တယ်
ကျွန်တော်တို့ကမနာခံတဲ့နေရာတိုင်းကန်ဆူးတယ်လို့တော့ပြောပြီးတော့နာခံတဲ့နေရာတိုင်းကန်ကောင်းတယ်လို့တော့ပြောတာတော့တမျိုးပေါ့နော်ဟုတ်လားဟုတ်လဲဟုတ်ပါတယ်မှားတော့မဟုတ်ဟာတော့မဟုတ်ဒါမဲ့မနာခံလို့ဖြစ်တဲ့မျှကိုကန်ဆူးတယ်ပြောမယ်နာခံလို့ရတဲ့မျှကန်ကောင်းတယ်ပြောမယ်နာလည်းတူတူပဲလေကန်ဆူးတာပါလေနာခံခြင်းနဲ့မနာခံခြင်းပဲလေဆာအဗြဟံဟိုတဲ့သူကလည်းတောင်းပြီးသေးတယ်သူကလည်းတောင်းပြန်တောင်းပြန်ခံတမျိုးကြီးပဲတဲ့ပေးလိုက်တောင်းလိုက်ပေးလိုက်တောင်းလိုက်ဘယ်လိုဟာမျိုးလဲတဲ့သူကပေးလိုက်တောင်းလိုက်လို့တော့မဟုတ်ဘူးကတိကိုသူကစစ်ဆေးတာကတိကိုစမ်းတတ်တာဖယားကအဗြဟံမင်းငါစကောက်ထောင်ရညာထောင်လာလို့မေးတယ်ထောင်ရနာထောင်မယ်လို့ပြောတဲ့အတွက်တကယ်နာထောင်မထောင်သူကတကယ်နာခံမခံဆန်းလိုက်တာသူတောင်းလို့ချင်တာမဟုတ်ဘူးသူရဲ့နှလုံးသားကိုဆန်းလိုက်တာဆိုင်ရင်တခြားဆန်းပါလားဘာလို့တောင်းမှသွားဆန်းတာကျွန်တော်တို့ကြတော့30လောက်ရှုံးခိုင်းပါလားဘာလို့တောင်းကိုမမေးတာတော့200လောက်ရှုံးခိုင်းပါလားတဲ့ကျွန်တော်သွားတဲ့နေရာတွေမှာလေ30ရှုံးတဲ့လူလေဘုရားသခင်လုံးဝပြန်ဆုံးမချင်တဲ့စိတ်ရှိတယ်200ဆုံးမတဲ့လူလေကျွန်တော်ပြောတယ်အော်ဆရာဥပဝေကျွန်တော်တို့200လိန်ခံရပြီးတယ်အော်ဘယ်သူလိန်လဲဆိုဟိုပွဲစားကြီးလိန်တာဟောတယ်အော်ဟုတ်လားအဲ့ဒါဘယ်လိုလုပ်မလဲဆိုအဲ့ဒါပွဲစားကျွန်တော်တို့200ပြန်ပေးတော့ဆရာဥပဝဆူတောင်းပေးပါတယ်ဘယ်လိုတောင်းမလဲဆိုပွဲစားကိုပတ်စံပြန်ရအောင်တောင်းပေးပါတယ်အာသူများအတွက်တောင်းတာတော့မဖြစ်နိုင်ဘူးကျွန်တော်ကဘုရားသခင်ကိုအဲ့ဒီပွဲစားကို300ပေးဖို့ရအမိတ်မပေးရဘူးပေးရဘူးဘုရားသခင်အဲ့ဒီပွဲစားကောင်းကြီးပြောဆိုအမိတ်မပေးရဘူးအဲ့လိုဆရာဘယ်လိုလုပ်မလဲကျွန်တော်အမိတ်ပေးရတာရှိတယ်ဘာလဲဆိုခင်ဗျားတို့ကျွန်တော်အမိတ်ပေးရတယ်ကျွန်တော်ဘယ်လိုအမိတ်ပေးမလဲကျွန်တော်မပေးမလဲကျွန်တော်တခင်ခရစ်တော်ပြောတဲ့ခွင့်လို့ဒါအမိတ်ပဲခရစ်တော်အမိတ်ကိုနာခံဟာဘဝပြက်ပြီကျွန်တော်တို့က30လေးရှုံးတာနဲ့ဘဝပြက်ပြီဆိုတော့လူကတချို့တွေတသိန်းနဲ့ဘဝပြက်တယ်လူကတချို့ဘဝပြက်တယ်ဆိုတာတကယ်ဘဝပြက်တယ်ဆိုတာရတယ်နော်မိမိစိတ်မနိုင်တဲ့နေရာတွေအားလုံးဘဝပြက်တယ်လို့ပြောတာကျွန်တော်ပြောဘဝပြက်တယ်ဆိုတော့လောကမှာမရှိဘူးဦးစိတ်မနိုင်တဲ့နေရာအားလုံးလူကဘဝပြက်တယ်လို့ပြောတာ30တန်ပဲ30ပဲတန်30ပဲတန်100ပဲတန်ဘဝပြက်တယ်ဆိုတာမရှိဘူးစိတ်ကခံနိုင်ရင်5000ပြက်ရင်လည်းရှုံးရင်လည်းခွင့်လွှတ်နိုင်တယ်စိတ်ကခံနိုင်ရင်1000လာလေလည်းခွင့်လွှတ်နိုင်တယ်နောက်ဆုံးစိတ်ကနာခံတော့မယ်ဆိုရင်လာတက်ရင်တော့ခွင့်လွှတ်နိုင်အဲ့ဒါဟာပါလေစိတ်ကခံယူနိုင်တဲ့နှလုံးသားခံယူနိုင်တဲ့အတွေ့အကြုံမှာတအားမှုတည်တယ်အာဗြဟံကအဲ့ဒါကိုနာခံမယ်လို့ဆုံးဖြတ်လိုက်တချို့သောသူတွေကပြောတယ်အာဗြဟံကတော့တကယ်နာခံတာပဲကျွန်တော်တို့မလွယ်ဘူးတဲ့အဲ့ဒါမဟုတ်ဘူးအာဗြဟံနဲ့ကျွန်တော်တို့နဲ့အတူတူပဲဘာမှမပေါ်လူသားချင်းကျွန်တော်တို့အာဗြဟံကိုမြင်ခိုင်းတယ်ကျွန်တော်တို့နှိမ်ချခိုင်းတယ်အဲ့ဒါမမှန်ဘူးဖယားကလူသားကိုဖန်ဆင်းတဲ့ခါမှာသူနဲ့တရံတူအောင်ဖန်ဆင်းတာအဲ့ဒီလိုပြောရင်ဖယားကလူသားကိုဖန်ဆင်းတယ် in the image of God and in the likeness of God ဖယားကနဲ့တူအောင်နှလုံးသားနဲ့တူအောင်အပြင်လဲတူအောင်ဖန်ဆင်းတာအာဗြဟံတတ်ဖန်ဆင်းတာမဟုတ်ဘူးကျွန်တော်တို့ကလည်းရုပ်စီသူရပါတယ်အာဗြဟံကိုအပေါ်တင်ပလိုက်တယ်ရှင်ပေါ်လို့အပေါ်တင်ပလိုက်တယ်ကျွန်တော်တို့ချင်းတွေကိုတော့ဟိုအောက်ဆုံးပုတ်ပလိုက်တယ်ကျွန်တော်တို့ခင်ဗျားတို့ကြမ်းဆန်နားမလဲလို့ဖယားသခင်လိုတော့နားမလဲလို့အာဗြဟံအပေါ်မရောက်ဘူးရှင်ပေါ်လို့လည်းပေါ်မရောက်ကျွန်တော်လည်းအောက်မရောက်ဘူးအဲ့လိုရှင်ဘာဖြစ်လို့အာဗြဟံကျဖယားခင်တအားချစ်တာလို့သူနာခံတဲ့တန်းကြလို့ချစ်တာဘာလို့ရှင်ပေါ်လို့တအားချစ်သူနာခံတဲ့တန်းကြလို့ချစ်တာနာခံလာလေဖယားခင်ရဲ့နှလုံးသားသဘောပေါက်လေအတွင်းအားကောင်းလေအတွင်းအားကောင်းလေဆုံးရှုံးမှုနဲ့ဝေးလေအတွင်းအားကောင်းလေတမန်ကိုတိဆောက်လေအဲ့တော့ကျွန်တော်အခုဒီနေ့ဟောတဲ့ဖျားခင်နိုင်ငံတော်ဟာနှစ်ပေါင်း400အတွင်းဟောမှာဆိုဆရာဥပဝါလည်းတမျိုးပဲတဲ့ဘယ်လိုတမျိုးတော့လို့ပြီးတော့ဆရာဥပဝါတစ်ခါလေကျနှစ်120တက်ရှိမယ်လို့ပြောတယ်အခုကျနှစ်400တက်ရှိမယ်လို့ပြောတယ်ဘယ်လိုမျိုးလဲတချို့လူတွေဆရာဥပဝါအသက်120တက်ရှိမယ်လို့ပြောတယ်လို့ပြောကြတယ်ကျွန်တော်တို့ကဟုတ်ပါမလားလို့ပြောအခုကျနှစ်400ပြန်ပြောပြပြီကျွန်တော်ကပြောတယ်ခင်ဗျားတို့နားလေတဲ့တက်ရှင်တာခန္ဓာကိုတက်ရှင်အောင်နားလေတာလားဖယားသခင်စကားနာခံတဲ့ဘာဦးရဲ့အသက်တောင်နားလေတာဖယားသခင်စကားနာခံတဲ့ဘာဦးဟာထာဝရတက်ရှင်မှာအဲ့ထာဝရတက်ရှင်မဲ့ဘာဦးကိုနှစ်100လောက်နဲ့နှစ်400လောက်နဲ့သွားတိုင်းကြည့်မ
need the near bed, and the minute better, totally. Tower at the Shama. Tower out, pay out here, come your chin of Miss Handiama. General Jaro, loop you were well on Matanina Nilla, Council Yalu, Dome More. Hello, Memoro, and Niamachero, Niamachero. A Kujaro Piagis the Gana from Abraham, Dajaro, oh my God, Abraham, but you are passing them at you. General Jube, Adam Ewan, Alube. To a Balona hundreds or attack when a sang name of Pelkins Casa Pure, attack the Yati Kalimao. The sang on it, Pelkins Gown, not 100. Payalka couldn't sang anima to Abraham Pelkins Casa Pure, not come Lalum, not come Elupore, Taluchin the door, Pime Lupore, the sang on him a pew. At that day, a team of pew. General Taluchin is redemption Masachiachi. The two young children know Sudan can see a Sudan people at Tommy, the Pacha of Fonsesia, the Doctor with the Mikhail Diva, Papilo, Sudan and the Pashi Peter, and the Palimia, CIA, and the Pato join out to Ajo Ivo. Abraham Nassan and his son of Dula. Kavau Jama, no, flip on Doya, Fialkin the mix of today. Dula. But on her pen down at Dovida Minas, sick, Lona low. Whom man and Pena Gia, Belalo Jam, little building, or Jam also. The land had been people, baby, but also hard to take on powder, but they go move. But they go no. Get the Nazon Lumatu, Mana Hano Ludira. Get the Nazon, but do Mamatu, Mana Hano Luatira. Luria Namale, Mana Hano de Lunamale, get the Nazon Tire. Ma Pitana Lumatu, a good notion of Pitana Mountain South on Chile, Tanana Hanet, Pitana Hamasu. Pitana Sura, Mimi Mana Hanenia Daimash. So Abraham na Hanaido, Payadagan do Sato Chole. Any Sato about Sato Lesero. Tawara Sato, Sakaloan, Yiji, Tawara Sato. Janoaku Saudi, Yama Pato Leve, about the main lady Padari, and Yala Kamali. Who Israel Mune Palestine Muris Sato Miran children, in Chinese Sato. Israel and Palestine in Chinese Sato children, through Sato the Kato and Tangaya Lokune, Dola Tangaya and Tana Cholokune. Chaula Jaro as Sato the dog. Tangaya and Sato. Cabano will Suyare, Desmond Tutu, Nelson Mandela, Tamara Clinton, Through Takabalo Lucane, Israel and President Sado Chupin, Arafan, Israel Sado Chupin, Mesbla Lucane, Dola Tanga, Lingaya, Camilo, Sababa Matan Sato Chude, Chobiro, Tanina Jaro, Piansat. Sacho Piedog, we look Hamilo Sacho Chorea. Don't let me be a hule, Chipiami. Chipiam. About the Sacho Piachome. Now don't let Nilo Jaro, Piampima. Ella, we jib who view Sacho. Lubia Shimia, Peter Sacho. Kusirian is in and Pena. Turigina Pedana. American Pedana, Kumiman and Malasaturi Nashi. These are Choriha. Gentlemen and Malaqa, Tauran in Chinese as a tomato do dole. General Lakamare. Manimu, Dame. General Basca, Sire Basca, Tema Padesa, Saba Doleso. General Basca, Siro Yanguma. General Tankon Poma Sayitare. Palaso, the Tankon More, Tangaromia, Taura Namare. Chiro, Tangaromia, Taura, the Tankon Taura, Tankon. Tangaro Taura Sime. Don't listen to Eba Kamashiro. And I can't Machino Miro, Camero Taura Cabe dollars of Piet. Sayid Taura Logida, don't hit him at the dog. Tanaka Taura, Kong Namale Dojang. Tayanema Yire, Gabo Majire, Satu de Majire. Dame Payata Kines Gamabio in Taura Namely.
ဆိုအာဗြဟံဖျားခင်စကားပြောတော့ထာဝရစာချုပ်ချုပ်လိုက်ပြီအဲ့တော့အာဗြဟံနဲ့ထာဝရစာချုပ်ချုပ်တဲ့ဟာဘာစာချုပ်လဲဆိုတော့ဖျားစကားနာခံမယ်ဆိုစာချုပ်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေကဣသရေလလူမျိုးတွေကိုဘယ်လိုမြင်တယ်လဲဆိုတော့ဖျားလူမျိုးတွေလို့မြင်တယ်ဒါတိတ်အပေါ်ယံဖြစ်သွားတယ်လူကကျမ်းစာဖတ်ပြီးတော့ပုံတင်နီးလိုက်သွားတဲ့သဘောပေါ့ဣသရေလလူမျိုးတွေကိုကျွန်တော်တို့ကဖျားလူမျိုးလို့မြင်တယ်အဲ့ဒါအပေါ်ယံတာဖြစ်တာဣသရေလလူမျိုးတွေဟာဖျားလူမျိုးလို့ချက်ချင်းသွားမြင်လို့မရဘူးအဲ့ဒါအတိအပွင့်အရင်မဟုတ်ဘူးဣသရေလလူမျိုးတွေကအာဗြဟံနဲ့ဖျားခင်စာချုပ်ချုပ်တဲ့အာဗြဟံရဲ့တာသမီမီဆိုတော့တော်ဟုတ်လားဆိုတော့စာချုပ်ချုပ်တယ်ဆိုတော့ထာဝရသူစကားနာခံမယ်ဆိုစာချုပ်ချုပ်ထားတယ်ဣသရေလမနာခံရင်ဖျားခင်တို့ရဲရဲစစ်စစ်ကိုဆုံးမတာအဲ့ဒါကြောင့်ဂျာမနီနိုင်ငံမှာကျွန်တော်တို့မြူနစ်မှာလာတဲ့ခါမှာခိတလာကဂျူရီကိုတတ်တဲ့နေရာကိုတင်းချိုင်းကိုသွားတဲ့ခါမှာလူဦးရေ9 တန်းတတ်တဲ့ခါမှာသူတို့နာမည်ဆင်းနဲ့တိကျရေးထားတာသွားတွေ့တော့ကျွန်တော်ဘေးကလူကကျွန်တော်မေးတယ်ဆရာတဲ့ဒီဂျူရီဟာတဲ့ဖျားလူတွေဖြစ်ပြီးတော့ဒီလောက်အရေးဆက်တက်ခံရတာတဲ့ဘာဖြစ်လို့လဲမသိဘူးနော်ဖျားသခင်ကဘာဖြစ်လို့သူတို့တတ်လည်းမသိဘူးနော်ကဲရမယ်စားတတ်တယ်တဲ့ဟိုဖျားသခင်ကဒီဂျူရီကိုငါကဲမယ်လို့ဘယ်တော့မှမပြောဘူးငါစကားနာခံတယ်လို့ကဲမယ်လို့ပဲပြောတာဒီနေ့ခရိယန်တွေကလည်းဖျားသခင်ခရိယန်တွေကဲမယ်ဆိုတော့ကျမ်းစာမှာမရှိဘူးငါစကားနာခံတယ်လို့ကဲမယ်လို့ပဲပြောတာကျွန်တော်တို့ကမနာခံမဲ့ခရိယန်ဖြစ်ုံနဲ့အကုန်လုံးကဲခံမယ်လို့တခါလဲ automatic စဉ်းစားပြီးတော့ဧဝံဂေလိဆရာကလည်းကြိုက်တာလို့လက်ဖြံနာမယ်ပြက်တေယုဆရာလည်းကြိုက်တာလို့လက်ဖြံနာမယ်ပြက်တင်းတော်လူကြီးလည်းကြိုက်တာလို့မနဲ့ဖြံနာမယ်ပြက်ယုံကြည်သူတွေလည်းကြိုက်တာလို့မနဲ့ဖြံနာမယ်ပြက်ဒုက္ခရောက်ဆုတောင်းတဲ့ခါကျတော့လူထောက်ပြီးတောင်းနောက်အဖြစ်မရတော့တေယုဆရာတို့ပြန်မေးဘာဖြစ်လို့ဖခင်ကအဖြစ်မပေးတယ်လဲလို့မေးကျွန်တော်လည်းမသိဘူးပြောတဲ့ခါမှာဘာလို့မသိတာလုံးလဲဖခင်မပြောဘူးလားမပြောဘူးဆိုပြောရမှာပေါ့လေမပြောမှမပြောတယ်ဘယ်လိုပြောရမှာလို့ပြောလို့ရတာတော့မပြောမှမပြောတဲ့ဟာဟုတ်ကျွန်တော်ဆိုရင်အမြင်နဲ့အဲ့ဒါကြုံတယ်ချင်းစကားနဲ့ပတ်တဲ့ချင်းမြင်မှာဆိုတာဖခင်ကကျမနဲ့ပတ်တဲ့ဖခင်ကပြောတယ်မပြောဘူးဆိုရအန်ချင်းလောက်ဘာဖြစ်လို့မပြောတယ်အော်ပြောမှမပြောတဲ့ဟာဟုတ်အန်ချင်းလိုက်တဲ့ကတော့ကုန်နိုင်ဆိုနာအင်းဆိုတာပြောမယ်လို့ထင်ခဲ့တယ်အထင်နဲ့သွားလို့မရဘူးကျွန်တော်အထင်မကြီးနဲ့အာဗြဟံလည်းထင်မကြီးနဲ့ရှင်ပေါလုလည်းထင်မကြီးနဲ့ကိုရောစကားနာခံတဲ့လူပဲထင်ကြီးကိုယ်တိုင်ကိုလည်းနာခံကိုရောစကားနာခံရင်ကြောက်တုံးကြီးလိမ့်လာတာတော့မပြောဖမ်းလို့ရတယ်ကြောက်တော့မပြီးဘူးကိုရောစကားနာခံရင်အနုမြဝုံကျဲတော့အသက်ရှင်တယ်မတည်ဘူးပေါ်ယုံကြည်သူရဲ့ဇနီးသူ့အမေကကျစင်းချွေပေါ့ဒေါက်တာကျစင်းချွေနဲ့သူ့သမီး2 ယောက်ဟီရိုရှီမာအနုမြခွဲတဲ့ချိန်မှာသူတို့လွတ်သွားတယ်နာခံလို့သူ့အမေဒေါက်တာကျစင်းချွေ21 ရက်စာရှောင်တဲ့ချိန်မှာဝိညာဉ်နဲ့သူ့စကားပြောတယ်ဘာပြောလဲပြေးတယ်အဲ့ဒီမျိုးကနေပြီးတော့မနေ့4 နာရီပြေးပါတဲ့ဆိုတော့ဒေါက်တာကျစင်းချွေသူ့သမီး4 ယောက်သူ့သမီးနဲ့သူ့အမေနဲ့4 ယောက်သမီး3 ယောက်သမီး2 ယောက်အမေအဖွား4 ယောက်ဟီရိုရှီမာမြို့ကနေပြီးတော့ထွက်ပြေးပါတဲ့မနေ့4 နာရီမှာသူတို့ပြေးတယ်အခုဂျပန်နိုင်ငံရဲ့ဆရာဒေါက်တာဂျိုဆာချူဆာဒါရဲ့ဇနီးလည်းပြေးတယ်မနေ့4 နာရီပြေးပြီးတော့သူတို့ပြေးပြီးတော့နေ့လေတရက်ပဲကြာတယ်ဘုံကျဲပြီဝိညာဉ်တော်စကားပြောရင်အနုမြဘုံကလည်းလွတ်တယ်ဂျာမနီဟစ်တလာကနေပြီးတော့ဆွစ်ဇာလန်ကိုသိမ်းမယ်တဲ့မနေ့ဖြန်မနေ့8 နာရီသိမ်းမယ်တဲ့ဆိုတော့အဲ့ဒီနေ့ညပေါ့မနေ့ဖြန်မနေ့8 နာရီသိမ်းမယ်ညပေါ့ဆွစ်ဇာလန်မှာဆက်သိမ်းလို့ဆရာတွေအားလုံးအမေရိကန်ပြေးတယ်ဆွစ်ဇာလန်မှာဆက်သိမ်းလို့ဆရာတွေအားလုံးအမေရိကန်ပြေးတော့ကာလဘတ်ကမပြေးဘူးကာလဘတ်ကမပြေးဘူးတော့ဆွစ်ဇာလန်မှာဆက်သိမ်းလို့ဆရာတွေအားလုံးကသူတို့ရဲ့ဝိညာဉ်ဖတ်ခင်ကာလဘတ်မပြေးတော့သူတို့ကကာလဘတ်ကိုသူတို့ကမြန်ပြေးပါတဲ့ကာလဘတ်ဘာဖြစ်လို့လဲလို့မေးတော့နေ့ဖြန်မနေ့8 နာရီမှာဆွစ်ဇာလန်နိုင်ငံကိုဟစ်တလာသိမ်းတော့မယ်မင်းလည်းတက်ခံရမယ်ဆရာကြီးတက်ခံမယ်ခမည်းဆရာကြီးတို့ဝိညာဉ်ဖခင်တယောက်ကျွန်တော်ဆုံးရှုံးသွားမယ်ပြေးပါလို့ပြောတယ်ကာဘာကပြောဖခင်ပြေးပါလို့မပြောဘူးဖခင်မပြောတော့သူမပြေးဘူးကျန်တဲ့လူတွေရောဖခင်ပြေးပါလို့ပြောလို့လားမပြောဘူး
别了不都，真的那个培养的很什么偏嘛，真的也什么偏来，培养的很没对嘛，真的共同对来，是那一边都没的，说，但有些人阿龙啊别的，干巴没别乌，干巴别吧的没别乌，把么培养的很别吧都没别乌，培养的很别吧没别乌没别乌的，哎，那是那偏没那现在这现在那等老些，他们也得看下买的，培养的很真的别吧都没别乌。没表的是那么比如，真那么比的对，现在那个现在那样，那美国现在他那路线，他也不肯表的是俺们朋友的表，真那用记的，比如，没偏门的，比的路亚龙别比，干巴没丢，没那偏门的现在一出了，现在那个等的拉路没了，没等我的，把这门的呀，现在嘛都送到位，是吧？其实，那看那路的要，现在的要。现在那青年路没有屋对到位，叫到位。阿布拉嘛，哎，个地有多标开了，哎，个地有标的那天，一点点那个是吧？许多了，你那个哈，阿布拉那个地地不长皮了的那个，咱们的那地情嘛咯，咱们行家路标来，咱们行家是把来是咯，阿布拉个地个大的你也没来拿。พยาสักแค่อับราฮัมก็ดีไปละไม่งั้นสกับชาวนาทำไม่สุดเนี่ยไม่เนี่ยตาดมีอารมณ์อับราฮัมตาดมีอิเดียลมีอารมณ์อ่ะกับบ้านในงานมีอารมณ์อย่างที่ทุ่มมาเสียงแต่ยังเขาอยากจะให้นักเสียอันนี้ที่นี่ตรงนี้อะไรไม่รู้สถิติพันธุ์เสียทุกสิ่งนักขันตัวจังกับบ้านในงานอารมณ์อย่างที่ทุ่มมาเสียงอะไรที่ทุ่มมาเสียงแต่ยัดเสียงมาหูแต่ป้าเสียงมาหูแต่นี่มันเลยแต่ยัดเสียงมาหู You will always be at the top. ထာဝရရှိမယ်တဲ့နာခိုင်းထာဝရရှိမယ် always ပါတယ် You will never be at the bottom. အောက်မှာဘယ်လိုနည်းနဲ့မှမရောက်ဘူးတဲ့သူစကားနာခိုင်းအဲ့ဒါဓမ္မဟောင်းလို့ကျွန်တော်ပြောနေတဲ့အာဗြဟံရဲ့စာချုပ်တကယ်အောင်ဆရာကောင်းတာသူစကားနာခံတာနဲ့အောက်လုံးဝမရောက်ဘူးအပေါ်ထိတ်ဆုံးမှရောက်အောင်အဲ့လောက်အောင်ဆရာကောင်းတဲ့ဂျမ်ပိုက်ကိုအာဗြဟံသားသမီးတွေကမယုံနိုင်တော့ဘူးမယုံနိုင်တော့ပဲနဲ့ကျူးလူမျိုးတွေကအကောက်ကျစ်ဆုံးလူမျိုးတွေဖြစ်လာတယ်ငွေတိုးချီးစားတဲ့လူမျိုးတွေဖြစ်လာတယ်ဘာကြောင့်ငွေချီးတာတော့ငွေတိုးချီးစားတာတော့ပြီးတော့ငွေတိုးချီးစားတဲ့ကဘာကိုအုပ်ချုပ်မဲတဲ့ကျူတွေကအဲ့ဒါဆိုဟိတလာသူတို့တပ်ပလိုက်တာငွေတိုးချီးစားကဘာအုပ်ချုပ်လို့မရဘူးဖျားစကားနာထောင်ပြီးတော့ကဘာအုပ်ချုပ်ရမှာဖျားစကားနာထောင်ပြီးတော့ရခတ်သိမ်းအုပ်ချုပ်ရမှာငွေတိုးချီးစားပြီးတော့ကြက်ကလေးတော့အုပ်ချုပ်လို့မရဘူးသူတို့အကုန်သိတယ်6 စာအုပ်ကိုဖတ်လို့ရှင်အခုကျူးလူမျိုးတွေတက်ခါလာတော့နောက်မှာပေါ့ဒါဟိတလာတက်တာတော့1940တော့ဆိုတော့လွန်ခဲ့တဲ့နှစ်ပေါင်း90ပေါ့6လွန်ခဲ့တဲ့နှစ်ပေါင်း440မှာလွန်ခဲ့တဲ့နှစ်ပေါင်း440မှာ6ပါပြောလဲကျူးလူမျိုးတွေလောက်ကောက်ချစ်ဆင်းတဲ့လူကဘာမှမရှိဘူးတဲ့ဗီနစ်မြို့ကုန်တဲ့ကြီးကိုဖတ်ကြည့်ပါလားဗီနစ်မြို့ကုန်တဲ့ကြီးမှာ6ပါပြောကျူးလူမျိုးလောက်ကောက်ချစ်ဆင်းတဲ့လူကဘာမှမရှိဘူးဘယ်လောက်ဒီကောက်ချစ်လဲရှိုင်းလောက်ဆိုရင်ငွေတိုးချီးစားတာတော့မှသူ့ကိုအပြန်ချီးလာတဲ့လူရှိလို့ရှိရင်သူ့နိုင်လာမဲ့လို့ရှိရင်အသားတော်သူကဓာတ်နဲ့ဖူးမယ်အဲ့လောက်ထိရက်ဆက်အဲ့လောက်ဂျူရီယာရက်ဆက်တာဗီနစ်မြို့မှာတော့ရက်ဆက်တာဥရောပတစ်ခွင်လုံးမှာဂျူရီပြန့်သွားပြီးတော့သူတို့ကဖျားစကားနားမထောင်မဲနဲ့ငွေတိုးချီးစားတာအခုလည်းကျွန်တော်မြန်မာနိုင်ငံမှာလည်းခရီးရန်တွေငွေတိုးချီးစားရတယ်နိုင်ငံခြားထောက်ပံ့ယူပြီးတော့ငွေတိုးချီးစားရတယ်အော်စရာယူတာလည်းထောက်ပံ့ချီးစားတာလည်းအမြတ်ကဘာမှာအဲ့ဒီအတွေးခေါ်တာဘယ်လာလဲဓမ္မဟောင်းကျန်လာလားဓမ္မဟောင်းကျန်ဆိုတော့အဲ့ဒီအုပ်စုတွေရှိတယ်ဒီအုပ်စုတွေအခုမြန်မာနိုင်ငံမှာလည်းရှိတယ်ဒီလူတွေကဘာဖြစ်လဲသူတို့ကြက်တဲ့လူတွေအားလုံးငရဲပို့တယ်သူတို့ကြက်တဲ့လူတွေအားလုံးကောင်းတယ်ပို့တယ်
ချင်းပြည်နယ်ရဲ့ context နဲ့တွားကြည့်မှာပေါ့ချင်းပြည်နယ်ကျွန်တော်တောရွာတွေရဲ့ context ကျွန်တော်ချင်းတောင်မှာကျွန်တော်တောရွာတွေမှာတော့ကျွန်တော်ရွာမှာကိုယ်အသင်းတော်မဟုတ်တဲ့လူတွေအားလုံးငရဲပို့တယ်ကိုယ်အသင်းတော်ကောင်းဝင်ပို့တယ်ခရစ်မတ်နေ့မှာလည်းသူများအသင်းတော်ငရဲသွားမဲ့အသင်းတော်မသွားခိုင်းတာသမီးတွေကိုယ်အသင်းတော်မှာလည်းနေခိုင်းတယ်ဆိုတော့ရွာသေးသေးလေးမှာအသင်းတော်ပေါင်း10ခုလောက်ရှိရင်တော့အိမ်ချရတဲ့65အိမ်အသင်းတော်ကလည်း10ပါးဆိုတော့အသင်းတော်တစ်ပါးမှာ6အိမ်လောက်ဆိုတော့အဲ့ဒီ6အိမ်လောက်မှာခရစ်မတ်ကျင်းပပြီးတော့တရွာထဲမှာအဖွဲ့10ဖွဲ့လောက်ကျင်းပပြီးတော့သခင်ခရစ်တော်ဘက်မှာသွားပြီးတော့နေမယ်ဆိုတော့လည်းမသိဘူးခရစ်တော်ကိုလည်းတို့အကုန်လုံးကွဲခိုင်းပြီးတော့အဲ့ဒီတွေးခေါ်နဲ့မြို့ပေါ်တက်လာတယ်မြို့ပေါ်တက်လာတော့မြို့ကိုရောက်လာတယ်မြို့ကိုရောက်လာတော့မြို့မှာတင်းတော်ပုံများလာတယ်ဖလန်းမြို့မှာအတင်းတော်ပေါင်း45တင်းရှိတယ်တဲ့အေဝံလေးဆရာတရားပြောတယ်45တင်းအဲ့45တင်းလုံးကပလင်ပွားတရားဟောပြီးဆိုသူများငရဲကြမဲ့အကြောင်းပဲဟောတယ်ကိုတင်းတော်ငရဲကြဟိုတင်းတော်ငရဲကြဟိုတင်းတော်ဘာကြောင့်ကြမလဲလို့တင်းတော်မှာအဲ့ဒီတင်းတော်ကဒီတော့ထင်မှားတယ်တင်းတော်တော့ထင်မှားတယ်သူမဖတ်တဲ့ကျမ်းပိုက်ကိုယုံတဲ့လူတွေအားလုံးမှားတယ်လို့ပြောတယ်သူဖတ်တဲ့ကျမ်းပိုက်ယုံတဲ့လူတွေအားလုံးကောင်းပြီပို့တယ်တချို့သောသူတွေကျမ်းပိုက်နေနေပဲဖတ်တော့သူဖတ်တဲ့ကျမ်းပိုက်ကိုဖတ်တဲ့လူတွေအားလုံးကောင်းပြီပို့တယ်မဖတ်တဲ့ကျမ်းပိုက်အားလုံးဖတ်တဲ့လူတွေအားလုံးငရဲပို့တယ်ဆိုတော့ဒါပါလေအာဗြဟံရဲ့အမျိုးတွေလာတဲ့ဂျူးလူမျိုးအတွေးခေါ်ပါတယ်အဲ့ဒါပါလေ exclusive လို့ခေါ်တယ်တော့ပါလေပြစ်ပယ်ဝါဒလို့ခေါ်တယ်ဂျူးလူမျိုးတွေဟာနော်ဂျူးလူမျိုးမဟုတ်တဲ့လူတွေအားလုံးကို Gentile လို့ပြောတယ်ဂျူးလူမျိုးဟုတ်တဲ့လူအားလုံးကို Jews လို့ပြောတယ် Gentile အားလုံးကိုဖျားမသိသူအားလုံးလို့သတ်မှတ်ပြီးတော့ Gentile တွေ born again ဖြစ်တယ်တော့မကြိုက်တော့ Gentile တွေဖျားနဲ့တွေ့နေတော့မကြိုက်တော့စမာရိမြို့သမီးယေရှုနဲ့တွေ့တယ်တော့မကြိုက်တော့သူတို့ကဖျားစကားမနာခံတော့ဘဲနဲ့အာဗြဟံရဲ့နာခံခြင်းနဲ့အကုန်လုံးကောင်းပြီရောက်ဒီနေ့တေယိုဆရာသားသမီးတွေရက်မှုတော့ဟေးမင်းဘာလို့ရက်မှုလို့ဆိုငါဖေတေယိုဆရာပါဆိုအဲ့လိုဆိုရင်မင်းကကောင်းရောက်တာအဖေကတေယိုဆရာဆိုအားလုံးရောက်မှာပေါ့ဆိုမျိုးပေါ့ကျွန်တော်တို့ကမိခိုစိတ်နဲ့ပဲသဘောပေါက်တယ်တူးချင်းရဲ့ဖျားခင်ပေးတဲ့ချောင်းမတန်ရှင်းကြည်လင်တော့နာခံခြင်းနဲ့သဘောပေါက်မယ်ဆိုတော့ဒီမြန်မာနိုင်ငံမှာအဲ့ဒီအုပ်စုရှိတယ်ဒီအုပ်စုတွေကကိုယ်အဖွဲ့အစည်းမဟုတ်တဲ့လူတွေအားလုံးကိုတပ်ပစ်ခြင်းနဲ့စိတ်ရှိတယ်ကိုယ်အဖွဲ့အစည်းမဟုတ်တဲ့လူတွေအားလုံးငရဲရောက်စင်ခြင်းနဲ့ကိုယ်အဖွဲ့အစည်းမဟုတ်တဲ့လူတွေအားလုံးပျက်စီးစေခြင်းနဲ့ပျက်စီးစေခြင်းကအမှမြန်မာစကားနဲ့ပြောရင်ကျူပင်ခုတ်ကျုံမကြံပေါ့တဆွေတမျိုးလုံးကိုတတ်ခြင်းနဲ့စိတ်တွေတို့ရှိတယ်ပေါ့ဒီအုပ်စုရှိတယ်အခုတတိယအုပ်စုကြတော့ဖျားသခင်နိုင်ငံတော်တွေဝင်တဲ့အုပ်စုဒီဖျားသခင်နိုင်ငံတော်ဝင်တဲ့အုပ်စုကတော့သခင်ခရစ်တော်ရဲ့ဂျေဇုကြောင့်အာဒမ်ရဲ့သားသမီးအားလုံးနဲ့လာတဲ့ဘသူမဆိုအာဗြဟံသားသမီးလာခဲ့တော့ဂျူးလူမျိုးဘသူမဆိုဘသူမှဖျက်ချခြင်းမရှိတော့ဘူးခရစ်တော်စီကိုရောက်လာပြီးတော့နှိမ်ချပြီးတော့ယုံကြည်ပြီးတော့နာခံမယ်လို့ဆုံးဖြတ်ပြီးဆိုရင်ဖျားသားသမီးဖြစ်ခွင့်ပေးတယ်ကျွန်တော်ဖျားသားသမီးဖြစ်ခွင့်ပေးပြီးတဲ့နောက်မှာနိုင်ငံတော်ဝင်ခွင့်ပေးတယ်အဲ့ဒါဖျားသားသမီးဖြစ်ခွင့်ရပြီးတော့နိုင်ငံတော်ဝင်ခွင့်ပေးတာတတိယအုပ်စုပေါ့ဆိုတော့ဒီနေ့ကျွန်တော်တက်တည်ခံချင်တာကတော့မြန်မာနိုင်ငံမှာအဲ့ဒီအုပ်စု၃စုလုံးရှိမှာပါအခုလက်ရှိပြဿနာမှာလည်းဒီအုပ်စု၃စုလုံးရှိမှာပါဆိုတော့ကျွန်တော်ကတော့အဲ့ဒီအုပ်စု၃စုမှာကျွန်တော်ဘယ်မှာရှိဆိုတာကိုယ့်ကိုသုံးသပ်ပြီးတော့ကိုယ့်ကိုသိတယ်အဲ့ဒီသိတဲ့နေရာမှာကျွန်တော်ရက်တီကိုကြိုးစားတယ်ဘသူမဆိုမိမိရှိတဲ့နေရာကိုသိရင်တော့အဲ့မိမိရှိတဲ့နေရာကိုသိရင်တော့အဲ့ဒီမှာရက်တီမလားလို့စဉ်းစားပြီးတော့မိမိရှိတဲ့နေရာဟာအာဒမ်ရဲ့အတွေ့အခေါ်နေရာသာဖြစ်လို့အဲ့မှာမကျေနပ်ဘူးဆိုရင်ရွှေ့လို့ရတယ်ဘယ်ကိုရွှေ့မလဲပူပြီးတော့တမန်တဲ့နေရာပူပြီးတော့ဖြောင်းမှန်တဲ့နေရာပူပြီးတော့ခိုင်ခန့်နေရာရွှေ့လို့ရတယ်အဲ့မှာအာဗြဟံရဲ့စာချုပ်တွေကိုရွှေ့မယ်ဆိုရင်ဖျားလူဖြစ်သွားမယ်ဖျားလူတွေကဖျားစကားနားထောင်ရင်ဘယ်အနေနဲ့မဆိုဘုရားကကောက်ွယ်ပေးတယ်ဖျားလူဖြစ်တဲ့နေရာကိုကွာမကျေနပ်သေးဘူးဆိုရင်ခရစ်တော်စီသွားလို့ရတယ်ခရစ်တော်စီရောက်ရင်တော့ဖျားသားသမီးဖြစ်သွားတယ်ဖျားသားသမီးဖြစ်ပြီးတော့ဖျားစကားနားခိုင်တကယ်လို့ပြောတယ်မဖြစ်နိုင်တယ်ဘာမှမရှိဘူးမဖြစ်နိုင်တာဘာမှမရှိဘူးမြန်မာနိုင်ငံမှာခုကျွန်တော်လက်ရှိနေတယ်မဖြစ်နိုင်တယ်ဘာမှမရှိဘူးကျွန်တော်ပြောတယ်မဖြစ်နိုင်တယ်ဘာမှမရှိဘူးလို့ပြောတော့လူတွေမေးအဲ့လိုဆိုရင်လည်းဖျားရှင်ကခုတသိန်းတောင်းမပေးမလားတဲ့ကျွန်တော်လူသားတွေကမဖြစ်နိုင်တာမရှိဘူးလို့ပြောပြီးဟဲ့ဆိုငွေနဲ့အမြဲတမ်းတွက်ဖျားခင်ပေးတဲ့တဲမှာတန်မိုးအရှိဆုံးရာတွေမမြင်တတ်သေးလို့ဖျားခင်ပေးတဲ့နေရာမှာတန်မိုးအရှိဆုံးရာဟာဖျားရဲ့မြတ်တာကိုစုပ်ခုနိုင်မှုဖ
ဖယားမြတ်တာဆုတ်ခုဖို့မဖြစ်နိုင်တာဘာမှမရှိဘူးဆုတ်ခုလို့ရတယ်ဖယားမြတ်တာဆုတ်ခုပြီးတော့ဖယားမြတ်တာဆုတ်ခုရုံတက်မဟုတ်တုံးလို့ရတယ်ဖယားမြတ်တာအတုံးချလို့ရတယ်မဖြစ်နိုင်တာဘာမှမရှိဘူးဖယားသခင်ခွင့်လွှတ်ခြင်းကိုဆုတ်ခုလို့ရတယ်မဖြစ်နိုင်တာဘာမှမရှိဘူးဖယားသခင်ခွင့်လွှတ်ခြင်းအတုံးချလို့ရတယ်မဖြစ်နိုင်တာဘာမှမရှိဘူးဖယားရဲ့စီးစိမ်ဥစ္စာတွေမှာငွေဟာအပေါ်ရန်အကျဆုံးအတိတ်ဆုံးအခုမြန်မာနိုင်ငံမှာဆိုရင်ငွေကြေးရဲ့တန်ဖိုးကိုကြည့်တဲ့အခါမှာဘယ်လိုတွေ့တယ်လဲဆိုတော့မြန်မာနိုင်ငံလူဦးရေတန်း90ကငွေကိုဘယ်လိုမြင်တယ်လဲဆိုတော့လောက်အားခဖြစ်နေမြင်မြန်မာနိုင်ငံမှာခုလူဦးရေတန်း90ထဲမှာလူအများစုကငွေကြေးကိုတို့ကလောက်အားခနဲ့မြင်တယ်ကျွန်တော်နဲ့ခုနေ့စဉ်တွေ့ကြုံတဲ့လူတွေကလောက်အားခနဲ့မြင်တယ်ဆိုတော့တို့လောက်အားခကတနေ့ကို8000ကနေပြီးတော့1000ခွဲလောက်ရတယ်ဒေါ်လာနဲ့တွက်ကြည့်တော့တနေ့ကို$10ရတာပေါ့$10သူတို့က1000ခွဲပြီးသူတအားဝန်တာတယ်တအားဝန်တာတအားနာခံတယ်တအားနာခံ8000ပြီးတော့သူတအားနာခံကျွန်တော်တခါလေအော်တာမြန်မာလူမျိုးတွေဘယ်လောက်ထိနာခံတယ်လဲဆိုတော့တနေ့ကို1000ခွဲပြီးတော့မနေ့မိုးလင်းကဆအလုပ်လုပ်ပြီးတော့ညမိုးချုပ်ပြီးတော့လုပ်တယ်တကယ်နာခံတယ်1000ခွဲရတဲ့လူတအားနာခံတယ်1000ခွဲနဲ့အဲ့လောက်နာခံတဲ့လူတွေဘုရားခင်မေတ္တာတိလိုက်ဘယ်လောက်နာခံမလဲကျွန်တော်တို့မေးတယ်ဒီနေ့ဘယ်လောက်ရတယ်လဲ1000ခွဲရတယ်ဆရာဟို1000ခွဲကဘယ်လိုမြင်တယ်လဲမိသားစုတွေလောက်တလားလို့ပြီးတော့သူကပြောတယ်ဆေးလိပ်ဖို့ခွင့်ရဖို့ပဲတော့လေသူတို့1000ခွဲရတာဟာဆေးလိပ်ဖို့ခွင့်ရဖို့ပဲတော့အနာဂတ်အတွက်ဘာစီမံကိန်းမှမပါဘူးသူတို့တနေ့ကုန်နာခန္ဓာဟာမနေ့ဖြန်တဲ့စီမံကိန်းမပါဘူးတနေ့ကုန်နာခန္ဓာမနေ့ဖြန်တဲ့စီမံကိန်းမပါဘူးတစ်ဖက်ကစီမံကိန်းမပါဘူးကျမ်းမာရေးတဲ့စီမံကိန်းမပါဘူးပညာရေးတဲ့စီမံကိန်းမပါဘူးမိမယူပြီးတော့လက်ထပ်ပွဲတဲ့မပါဘူးဆေးလိပ်ဖို့ခွင့်ရဖို့ပဲကျွန်တော်ပြန်ပြီးတယ်ဘာပြီးတော့ဆေးလိပ်ဖို့ခွင့်ရဖို့ပဲရတာတော့မိမမယူဘူးလားဆိုယူမှာပေါ့မိမတက်စီမံကိန်းမပါလို့ဘယ်လောက်မလဲကျောင်းမတက်ချင်မှာဘယ်လောက်မလဲအိမ်မလို့ချင်ဘယ်လောက်မလဲဘဝအတွက်လိုအပ်တဲ့မြတ်အားလုံးမလောက်ဘူးတဲ့ဆေးလိပ်နဲ့ခွင့်ရဖို့ပဲလောက်တယ်ကျွန်တော်ပြန်ပြီးဆေးလိပ်နဲ့ခွင့်ရမစားဘဲနဲ့စုပါလားဆေးလိပ်နဲ့ခွင့်ရမစားရင်တည်မယ်ဆိုတော့ယနေ့မြန်မာနိုင်ငံမှာလူကြီးတန်း90ထဲမှာသူကဆေးလိပ်ကွန်းရမစမ်းတည်မယ်ဆိုတဲ့လူတွေကဆေးလိပ်ကွန်းရရဖို့အတွက်နာခံခြင်းကိုသူကကျွန်တော်ယုံကြည်သူတွေထပ်ပို့နာခံတယ်နာခံခြင်းသူကတရက်စာသဘောပေါက်တရက်စာသဘောပေါက်ဆိုတော့မဖြစ်နိုင်တာမရှိဘူးလို့ပြောတဲ့အခါသူကပါလေကောင်းကျင်ပွားတဲ့ငွေကုန်ဒီအဲ့တိတ်ချက်လာဖို့ဖြစ်နိုင်မလားတဲ့ဟိုဒါဟာဖြက်လန်းခရီးစဉ်ဖြက်လန်းခရီးစဉ်ကဓမြတို့ပဲကောင်းတယ်ဖြက်လန်းခရီးစဉ်တွေကဓမြတို့မတရားသောသူတွေတို့ပဲကောင်းတယ်ကျွန်တော်တို့လိုဖြောက်မချင်းလိုက်စားတဲ့လူတွေကဒီဖြက်လန်းခရီးစဉ်ကိုစိတ်ဝင်စားဘူးမေတ္တာခွင့်လွှတ်ခြင်းနာခံခြင်းတန်းကြွယ်မဟုတ်ဘီလီယံတန်တဲ့ຢာကြီးအဲ့ဒါရနိုင်တယ်တန်ဖိုးနယ်လွန်သောလူဘဝကနေပြီးတော့တန်ဖိုးကြီးမားသောလူဘဝဖြစ်နိုင်တယ်အဲ့ဒါကိုမဖြစ်နိုင်တာမရှိလို့ပြောတာလို့ပြောတော့ဒါတွေကတော့မလွယ်ဘူးထင်တယ်အေးမလွယ်လို့ပဲဖျက်ခံပေးမှာလွယ်တော့ကျွန်တော်ကိုကြိုးစားမှာပေါ့မလွယ်လို့ဖျက်ခံပေးမှာဆိုတော့အခုကျွန်တော်နဲ့အတူတူလှုပ်လှုပ်လို့ကျွန်တော်ကြည့်နေတာလေရန်ကုန်မှာအခုကျွန်တော်နေတာအခု26နှစ်တွင်းမှာသူတို့နေ့စဉ်နေ့တော့မနေ့မိုးလင်းညနေမိုးချောလှုပ်လှုပ်တယ်တအားကြိုးစားတယ်တကယ်နာခံတယ်ဒါမဲ့တစ်နှစ်ပြည့်တော့လေဘာအိမ်မှမပိုင်ဘူးဘာကားမှမပိုင်ဘူးမော်တော်ဆိုင်ကတော့မဝင်နိုင်ဘူးပတ်စံရတယ်မှာတော့လဲဆိုစားပြီးကုန်သွားပြီးတဲ့စိနေဖို့မရဘူးပဲဆိုလူတယောက်ကဘဝတစ်ခုလုံးကိုစိနေဖို့မရဖို့တော့မဟုတ်တဲ့နာခံနေဒါအာဒမ်သားသမီးရဲ့ထဲမှာစဉ်းစားပုံပေါ့ကျွန်တော်ဖခင်သားသမီးတွေကြတော့လက်ရှိခန္ဓာကိုယ်လိုအပ်တဲ့အရာဟာအာခေါင်လိုအပ်တဲ့အရာမဟုတ်ဘူးဆိုတော့သိခွင့်ရသွားတော့ကျွန်တော်ဆိုရင်အခုအချိုမမစားကြနဲ့လို့ကျွန်တော်ပြောပြတယ်သူတို့ပြောချိုမမစားရင်သိမယ်တဲ့ဘာဖြစ်လို့လဲဆိုတော့အချိုမမစားရင်ဘာမှရတာမစားအသက်ရှင်ရတာချိုမရှိအချိုမမစားဘူးဆိုရင်သိတာပိုကောင်းတယ်ကျွန်တော်ပြောတာအချိုမစားလို့ပဲသိပါ
ဘာဖြစ်လို့လဲအချိုမုံကခန္ဓာကိုယ်တွင်းမှာရှိတဲ့ရေဓာတ်တွေအကုန်လုံးဆုပ်ပြီးတော့ကျွန်တော်ရေငတ်ခိုင်းပြီးတော့ကျွန်တော်ခန္ဓာကိုယ်အလုံးကရေငတ်သွားပြီးတော့ acid များသွားပြီးတော့ acid များသွားပြီဆိုရင်လူက cancer ဖြစ်သွားပြီ cancer မဖြစ်ဘူးဆိုရင်တော့ arthritis ဖြစ်သွားပြီရန်ကုန်မှာတော့တို့ကဗာလဲ RA နဲ့ OA ခေါ်တာပေါ့ RA က rheumatoid arthritis ပေါ့နော်ကောက်ယောဂါပေါ့ OA ကတော့ကျွန်တော်တို့မိဘပူပွားနေလာတဲ့ခါမှာဆိုကျွန်တော်တို့ချင်းတဲ့ယောဂါပေါ့အချင်းများတဲ့ယောဂါပေါ့ arthritis ဆိုတော့ဒီ arthritis အားလုံးဖြစ်လာခိုင်းတာကအချို့မှဖြစ်လာခိုင်းတယ်ဥကလီစာရီမစားနဲ့တိတ်မဲ့တော့ဥကလီစာမစားရင်ဘယ်ကောင်းမလဲအရာတမရှိဘဝအသက်ရှင်ပါကြုံးတယ်မဆိုင်တော့တည်လာပူကောင်းနေတယ်စားလို့ပဲတည်မှာလူကပါလေဖယားပြောတဲ့စကားတွေမနာခေါအခုမစားဘူးဝတ်တာမစားဆိုခမရစပတ်လာအေးစပတ်ပဲကျမတို့ကတော့စပတ်သိမ်းမယုံဘူးလေကျွန်တော်စပတ်သိမ်းမဟုတ်ဘူးစပတ်အသိမဟုတ်ဘူးစပတ်ဆိုပါလေမျိုးစပတ်ဆိုတာတန်ရှင်းဆိုတာတက်ရှင်ချင်းအသိမဟုတ်ဘူးဒီနေ့ကျွန်တော်တို့နိုင်ငံမှာတော့စပတ်ဆိုတာတန်ရှင်းဆိုတာတက်ရှင်ချင်းမဟုတ်ဘူးနော်အတင်းတော့ဘယ်လိုလို့တန်ရှင်းဆိုတာတက်ရှင်တာတင်းတော့ရှိနိုင်မှာလို့မလိုဘူးလေစမတ်ဆိုတာတန်ရှင်းစွာခန္ဓာကိုယ်အနာပေးခြင်းခန္ဓာကိုယ်အစိတ်တောက်မကျွေးခြင်းခန္ဓာကိုယ်အစိတ်မကျွေးခြင်းအတောက်မကျွေးခြင်းခန္ဓာကိုယ်မဖြည့်ဆည်းခြင်းအနာပေးခြင်းအဲ့ဒါစမတ်စိတ်နှလုံးကိုလည်းအစိတ်တောက်မကျွေးခြင်းအမုန်းမပေးခြင်းဒီနေ့ရန်ကုန်မှာခုကျွန်တော်ကစိတ်နှလုံးတွေရပါလားအစိတ်မိနေအစိတ်ပေါင်းများစွာမိနေလူတယောက်ခွင့်လို့မှုဆိုတာသူတို့ကလုံးဝမဖြစ်နိုင်ဘူးတနက်ခံမှုပဲဖြစ်နိုင်တယ်ခွင့်လွတ်မဲ့အစားတနက်ဝယ်တာပူကြိုးစားမယ်လူငယ်တယောက်ကကျွန်တော်စီမှာဆူတောင်းခါတော့ပေးတယ်ဘာလို့မလဲဆိုတော့တနက်ဝယ်မဲတယ်ပတ်စံရှိဆိုမရှိဘူးလေမရှိမလို့ဝယ်နိုင်ပါလို့ဆိုတော့လိုက်ရှာပြီးဝယ်မယ်ကိုယ်မှမရှိတဲ့ပတ်စံနဲ့ကိုယ်မှမရှိတဲ့ပစ္စည်းကိုလိုက်ရှာကိုယ်မှရှိတဲ့ဟာသုံးပါဆိုပါဆိုခွင့်လွတ်ခြင်းသုံးပါလားကျွန်တော်မှခွင့်လွတ်ခြင်းမရှိဘူးလေမရှိရင်ခေတ္တစမှာချီးပါလားတေခင်ခရစ်တော်ပြောတင်လို့တောင်းပါတဲ့ငါပေးမယ်တခင်ခရစ်တော်ကခွင့်လွတ်ခြင်းဘယ်လောက်ထိချမ်းသာလဲဆိုတော့ခွင့်လွတ်ခြင်းကိုခရစ်တော်ကဘီလီယံနဲ့ချမ်းသာတယ်ကမ္ဘာကြီးမဆောင်ချမ်းသာတယ်တခင်ခရစ်တော်ကခွင့်လွတ်ခြင်းချမ်းသာလို့နဲ့သုံးမကုန်ဖြုံးမကုန်ချမ်းသာတယ်ကျွန်တော်တို့မရှိရင်ချီးပါလားချီးလို့အလွယ်ဆုံးမချီးပဲနဲ့ချီးလို့ခက်တဲ့ပတ်စံကိုသားချီးပြီးတော့တနတ်ဝယ်မယ်ဘယ်လိုလုပ်ဖြစ်နိုင်မှာတော့ကိုသွားချီးမိလို့လည်းပတ်စံမရှိကိုမှလည်းပတ်စံမရှိလူကနော်အရန်ခက်တဲ့အရာကိုအလွယ်ထင်ပြီးတော့လိုက်စားတယ်အရန်လွယ်တဲ့အရာကိုအခက်ဆင်းပြီးရှောင်ခွင့်လွတ်ခြင်းဟာရန်လွယ်ကိုမှမရှိခရစ်တော်စမချီးကျွန်တော်အမြဲတမ်းသက်သေခံတယ်လေကိုတော့ကျွန်တော်ပြောတယ်ခွင့်လွတ်ပါဟုတ်ကဲ့ခွင့်လွတ်မယ်ကျွန်တော်ခွင့်လွတ်လိုက်တော့ကျွန်တော်တစ်ခါနှစ်ခါသုံးခါလေးခါခွင့်လွတ်ရင်တအားဝကြွားပြီငါခွင့်လွတ်နိုင်တယ်ဒီတော့ခွင့်လွတ်အောင်ဆရာပဲငါခွင့်လွတ်နိုင်ပြီတအားစိတ်ချမ်းသာကြွားတော့ဒီနေ့ကျကိုတော်နဲ့ကျွန်တော်လည်းစကားပြောတော့ကိုတော်ကပြောလဲကျွန်တော်ခွင့်လွတ်တယ်ကိုတော်ကတနေ့ကို480ကျင်း490ကျင်းခွင့်လွတ်မယ်ဆိုတော့ကျွန်တော်ခုခွင့်လွတ်နေတယ်ဒါမဲ့4-5ကျင်းခွင့်လွတ်လို့ဒီမှာတတိကုန်သွားပြီဆိုတော့လက်ကျန်480လောက်ကျန်တယ်နောက်နေ့ပြန်ခွင့်လွတ်တယ်4-5ကျင်းခွင့်လွတ်တနေ့ကုန်သွားပြန်ပြီဆိုတော့ကျန်နေတယ်ပြောတော့ကိုရပြောတယ်အဲ့လက်ကျန်တွေကိုဆွန့်ပစ်ပါတယ်အကုန်လေးဘာဖြစ်လို့လဲဆိုတော့ငါမှခွင့်လွတ်ခြင်းများလို့နေ့တိုင်း490ပြန်သုံးလက်ကျန်ကိုမသုံးနဲ့ဆွန့်ပစ်တယ်အော်လုံးလို့ကိုရောမဒီလောက်တော့ခွင့်လွတ်ခြင်းများတာလားလက်ကျန်တော့မသုံးဆရာမလို့သမင်းကြံကိုမနဲ့ပြန်ဘသူစားလို့လေဟာနာဝဖယားခင်ချမ်းသာလို့သမင်းပေးတယ်စားတယ်စားလို့မကုန်ဘူးနဲ့ပြန်မစားဘူးဆွန့်ပစ်တယ်အိုးဖယားခင်စီမှာခွင့်လွတ်ခြင်းနဲ့သမင်းလို့ပဲနေ့တိုင်းပေးတာအသက်မွေးတော့စားသမင်းကိုနေ့တိုင်းပေးတယ်တနေ့စားခွင့်လွတ်ခြင်း490အမြဲတမ်းပေးတယ်သုံးလို့မကုန်ဘူးဆွန့်ပစ်ပါတယ်နဲ့ပြန်လက်ကျန်30မလို့ဘူးတဲ့အတစ်490ပြန်ပေးကျွန်တော်တို့ကျတော့ကိုရောဆရာရနိုင်မဲ့ခွင့်လွတ်ခြင်းနဲ့မေတ္တာတွေကိုမကုံစံမေတ္တာတွေကိုမတောင်းဘဲနဲ့ပတ်စံသွားတောင်းတော့
ပတ်စံကလူရဲ့နှလုံးသားနဲ့လူရဲ့တက်တာမပြင်းဘူးဖြတ်စီးတာဆိုတော့ဒီနေ့ဖရာသားသမီးဖြစ်လာတဲ့လူကဖရာသခင်ကိုပတ်စံနဲ့ကြည့်တယ်ငွေကြီးနဲ့ကြည့်မိမိနေ့စဉ်လိုအပ်တာနဲ့ကြည့်လိုက်တဲ့ခါမှာနေ့စဉ်လိုအပ်ချက်ကနည်းလွန်းသောကြောင့်ဖရာသခင်လည်းတေးလွန်းသွားတော့ကျွန်တော်လိုအပ်ချက်ကနည်းလွန်းတော့ပေးမဲ့ဖရာသခင်လည်းတအားတေးသွားတော့နေ့စဉ်လိုအပ်တဲ့တက်တာနဲ့မကြည့်ပဲနဲ့မိမိရဲ့စီမံကိန်းနဲ့ဖရာသခင်ကြည့်လိုက်ပါလားစီမံကိန်းနဲ့ကြည့်ရတယ်ပြန်မိမိစီမံကိန်းတအားကြီးတယ်ဖရာသခင်ကြီးတယ်ပဲကျွန်တော်စီမံကိန်းထက်ဖရာသခင်အစပေါင်းတန်းကြီးတယ်ဘလောက်ကြီးမှတော့စီမံကိန်းမရှိပါစေဖရာသခင်အဲ့ဒီစီမံကိန်းအစပေါင်းတန်းကြီးတယ်အစပေါင်းတန်းကြီးတဲ့အရာကိုပိုင်ဆိုင်တဲ့အဖေကကျွန်တော်စီမံကိန်းရဲ့အစတန်းပိုင်ရှင်ကကျွန်တော်စီမံကိန်းကိုကြည့်ပြီးတော့တီးလုံးနေမြစ်တာစီမံကိန်းခွန်လွန်ခြင်းစီမံကိန်းဖြောင်းမစီမံကိန်းအလူတော်စီမံကိန်းကျွန်တော်တို့ကြတော့အတွင်းအားနဲ့မတော်ပဲနဲ့အပြင်အားကိုသွားအားကိုမိတယ်ငွေကြီးလို့ချင်တဲ့လူတွေအားလုံးဟာတဲ့အပြင်အားကိုသွားအားကိုတာအင်္ဂလိပ်ဆို dependency လို့ခေါ်တာပေါ့ dependency တရက်စာလစာလေးကိုမြှခိုးတဲ့ဘဝတပတ်စာလစာလေးကိုမြှခိုးတဲ့ဘဝတလစာလစာလေးမြှခိုးတဲ့ဘဝနဲ့တစ်သက်လုံးသွားမယ်ဆိုတဲ့ခါကျတော့ကိုယ့်ရဲ့အမြင်တအားကျင်းသွားတော့ဖယားသခင်နဲ့တအားသိသွားတာပေါ့အဲ့လိုတပတ်စာနော်လောက်အခါလေးကိုမမြှခိုးပဲနဲ့ဖယားသခင်လိုတော့လိုက်မယ်ဆိုပြီးတော့အလိုတော့နာခံမယ်ဆိုတာနဲ့ပြန်နဲ့ဆုံးဖြတ်ချလာတဲ့ဘာဖြစ်လာလဲဖယားသခင်ကကျွန်တော်စမ်းပြီကျွန်တော်ဆိုမနေ့ကတနင်္ဂနွေနဲ့စနေနေ့ပေါ့ဘာကြုံတယ်လဲဆိုတော့အော်ဆရာကောင်းကြောင်းတက်ချင်တဲ့လူနဲ့ဒုက္ခရောက်တဲ့လူနဲ့ခေါင်းမိုးပြိုတဲ့လူနဲ့ကျွန်တော်စီရောက်လာကြတယ်တယောက်ကဖုန်းဆက်တယ်ဟယ်လိုဆိုတော့ဘာတဲ့ကျွန်တော်အဘတဲ့ဟုတ်ကဲ့ဘာတူလဲဆိုတော့ကျွန်မဘာတူပါတဲ့အော်ဘာတဲ့ကျွန်မကြောင်းတက်ချင်မိတဲ့စာအုပ်နဲ့တွေ့အိတ်နဲ့ထီးနဲ့နောက်ပြီးတော့မော်ပယ်နဲ့ပေတာနဲ့ဝယ်ပေးပါလားဘာတဲ့အော်ဝယ်ပေးမယ်အခုလာခဲ့မယ်နော်ဟာဟုတ်ပြီလားခဲ့ကိုတော့ကျွန်တော်စီမံကိန်းရှိပြီသူ့ကူမယ်ကိုတော့ကျွန်တော်လုပ်မယ်ကိုတော့ချက်ချင်းပေးတယ်ပေးလိုက်တယ်မကြခင်တယောက်ပေါက်လာပြန်ပြီအိမ်ပြိုသွားပြီလားမိုးမရှိတော့ဘူးလေဟုတ်ပြီပေးမယ်မနေ့ဖြန်တော့မစင်စားတော့လက်ထဲမှာရှိတဲ့အကုန်လုံးပေးပလိုက်ညနေပိုင်းကျတော့တယောက်လာပြန်ပြီစားစရာမရှိဘူးတဲ့ဟုတ်ပြီပေးလိုက်မယ်ဆိုတော့ညမိုးချုပ်လာတော့ငွေစင်းပြန်ကြည့်တော့ကျွန်တော်တလားလို့ရင်တော့မရတဲ့ပတ်စံကုန်သွားပြီနှစ်လားလို့ရင်တော့မရတဲ့ပတ်စံတရက်တည်းမှာကုန်သွားပြီဟာဒုက္ခပဲဟဲ့ပြောတော့ကိုတော့ကျွန်တော်စကားပြောတယ်အဲ့ဒါကိုမကြည့်နဲ့သူတို့ကိုကြည့်ငွေကိုမကြည့်နဲ့သူတို့ကိုကြည့်ပါလေဒီလူတွေအနာကပိုင်ရှင်ကြီးတဲ့အနာကသူတို့ကောင်းကြီးတွေအနာကပိုင်ရှင်ကြီးတွေဒီပတ်စံကိုမကြည့်နဲ့သူတို့ကိုကြည့်အမြင်ကျသွားတာပေါ့အဖေအမြင်ကျသွားပြီကျွန်တော်ပတ်စံလို့ထင်မိတာဖေးပေးတဲ့ဟာယူကျွန်တော်တို့စီမံကိန်းကြီးတွေကျွန်တော်တို့လောက်အားကမနိုင်နေပြီပေါ့အဖေလိုအပ်လေကျွန်တော်တို့စီမံကိန်းကြီးတွေကျွန်တော်တို့ဉာဏ်ပညာမနိုင်လေအဖေလိုအပ်လေကျွန်တော်တို့ယူပါယုံကြီးတွေကျွန်တော်တို့ရဲ့အာယုံကမနိုင်လေအဖေလိုအပ်လေပေါ့ဆိုမြန်မာနိုင်ငံပြောင်းလဲဖို့လေကျွန်တော်တို့ယူပါယုံထားလို့ရတယ်အဖေကလုံးမှာနိုင်ငံခြားထောက်ပံ့နေရှာပြီးတော့တနက်ဖို့တွေရှာပြီးတော့ဝယ်ပြီးတော့လုပ်မယ်ဆိုတာကြတော့ကျွန်တော်ယူပါတော့တအားနှိမ့်လုံးတယ်ဒါတွေကနှိမ့်လုံးတယ်လူတွေရဲ့နှလုံးသားအားလုံးအေးချမ်းလာတဲ့အထိကျွန်တော်တို့စီမံကိန်းထားကျွန်တော်ကြည့်ပြီးတော့လူရိုင်းလို့ထင်တဲ့ဟာယဉ်ကျေးလာတဲ့အထိကျွန်တော်ကြည့်ပြီးတော့လူတက်သမားလို့ထင်တဲ့ဟာဖယားသားသမီးဖြစ်တဲ့အထိကျွန်တော်ကြည့်ပြီးတော့တခိုးလို့ထင်တဲ့ဟာဖယားခင်ရဲ့အစေခံဖြစ်တဲ့အထိကျွန်တော်ကြည့်ရတဲ့မှာရက်သမားလို့ထင်တဲ့ဖယားခင်ရဲ့အင်္ဂလိပ်စာဖြစ်တဲ့အထိစီမံကိန်းလုပ်ရမှာကျွန်တော်တို့ကျတော့သူတို့အသက်တာပြောင်းလဲဖို့အတွက်စီမံကိန်းမလုပ်ဘဲနဲ့သူ့အပြစ်ကျိုးတတ်ပစ်လိုက်မယ်သူယနေ့ပြစ်မှားတဲ့အပြစ်ကျိုးတတ်ပစ်လိုက်မယ်တရားရုံးခေါ်လိုက်မယ်ပြီးဆရာခေါ်မယ်ဆိုတဲ့အထိကျွန်တော်တို့တွေကစိန်ခေါ်ကြတဲ့အခါမှာဖယားခင်လုပ်ရမယ်အလုပ်မရှိတော့ဘူးကျွန်တော်တက်နိုင်တဲ့အလုပ်ကိုပဲကျွန်တော်တို့စိန်ခေါ်တယ်ဆိုရင်ဖယားခင်နေရာမရတော့ဘူးစပွဲပေါ်မှာထိုင်တဲ့ဖယားခင်နေရာမရှိတော့ဘူးစီဝဲလုံးတဲ့ဖယားခင်နေရာမရှိတော့ဘူးဖယားခင်ဟာလာကိုယ်တော်မှကဘာကိုပတ်ဖို့ရန်အတွက်
แต่เช่นข้ามันน้องมาจากใครลามินเจ้ากระเป๋าปั้นนี่ละแต่เช่นมันน้องมาจากกระเป๋าเดียวนี่ปั้นแต่ข้ามันน้องมาจากอันเราเช่นมาอ๋อนี่มินจีลามินจีโอเล่นเนี่ยอยู่แค่เพียงแต่แค่จะน้อยสิมันเงี้ยนี่โอเราบอกตาแค่สิมาโร่จะน้อยจะเราแต่เนี่ยแต่เรามาแต่เดี๋ยวมากันเนี่ยมอลูติดไปเอามาใช้เลยเจ้ารู้มาใช้เลยเนี่ยดีแล้วอันนี้รู้ว่าจะน้อยจีมาเลยสิมันเงี้ยเราไม่รู้สิมันเงี้ยเราเรื่องคำว่าจะน้อยสิมันเงี้ยตีเลยจะน้อยพยากินจีบว่าเนี่ยเลยสุดยอดดีเลยมันเนี่ยมาตรงสุดเลยอาดัมเย่မျိုးရွာလာတဲ့အတိုင်းဒီဖျားနဲ့မတွေ့သေးတဲ့လူတွေကတော့ပြိုင်ဆိုင်ဝါဒပေါ့ပြိုင်မယ်ဆိုင်မယ်တတ်မယ်ဖြစ်မယ်ချိုးမယ်နှိမ်မယ်ဖယ်မယ်ရှားမယ်ခွဲမယ်ချမ်းမယ်ဒီဟာကတော့ကျွန်တော်ရဲ့အဓိကမင်းတော့ယူဒလူမျိုးအာဗြဟံယူဒလူမျိုးတွေကသူတို့ကအာဗြဟံသားသမီးပဲဖျားလူဖြစ်မကြတဲ့လူတွေဖြစ်ရဘူးလို့သူခွဲခြားလိုက်တဲ့အတွက်ဖျားတွေကပြောလဲဒီစာချုပ်ဟာထာဝရစာချုပ်လို့ပြောပြီးမယ်တဲ့အာဒမ်အာဗြဟံရဲ့အမျိုးတွေကသူ့စကားကိုမနာခံတော့ကြောင့်စာချုပ်အသစ်ချုပ်တော့မယ်အဲ့ဒီစာချုပ်တဲ့ဟာတားတော်သခင်ခရစ်တော်နဲ့ချုပ်လိုက်ပြီခုတားတော်သခင်ခရစ်တော်ကြတော့အာဗြဟံမျိုးတွေပဲဖျားလူမျိုးဖြစ်ခိုင်းတော့ဘူးခဘာတားအားလုံးကိုဖျားသားသမီးဖြစ်တဲ့အထိအဆင့်မြင့်ပလိုက်တာလောကစัจ java လာမှာမဖြစ်ဘူးတော့အရာကိုဖြစ်ခိုင်းတယ်အဲ့ဒါကြောင့်ကျမ်းစာဖတ်လို့ရှိရင်လေအံ့ဩလာတွေ့မယ်ကဘာပေါ်မှာမဖြစ်ဘူးတော့အရာလောကမှာမဖြစ်ဘူးတော့အရာလောကမှာမကြုံဘူးတဲ့အရာကိုတားတော်ကကြုံခိုင်းတယ်ကျွန်တော်တို့ကြတော့အဲ့ဒါပါလေကဘာကြီးကုန်ပြီးတော့ခရစ်တော်ကြောက်တဲ့ခါမှာလို့ပဲသွားချင်ပြန်အောင်အဲ့ဒါမဟုတ်ဘူးကျွန်တော်ကဲတာကိုသူပြောနေတာတရားရှင်တဲ့နေမှာမပြောသွားရဲမှာလို့ကျွန်တော်ကခရစ်တော်ကြောက်တော့မယ်ခရစ်တော်ကြောက်တော့မယ်ကျွန်တော်ကြွရင်ပါလို့မတော့တရားရှင်မယ်ခင်ဗျာအစီရင်ခံရင်မလားတရားရှင်တော့ခိုင်းမှာမခိုင်းရင်တော့မဆောင်နဲ့အခုသူကဲဖို့လာလို့ဒီမှာမြန်တွေ့အကဲခံနိုင်ငံတော်မြန်ဝင်သူစကားမြန်နားထောင်ကဘာကြီးကိုပြောင်းလဲခိုင်းဘယ်နဲ့တရားစီရင်မဲ့နေ့တော့ဆုံးသွားနေ့ကိုသွားဆောင်နေတာခမရတော့ဖြောင်းမလို့လားဘာဖြစ်လို့မဖြောင်းမလဲတော့သွားဆောင်ရတာတော့မာတတိမွေးတာတော့ကျွန်တော်တို့ကတရားစီရင်မဲ့နေ့ကိုသွားဆောင်နေတာတတိရှိတာဘယ်လိုလုပ်တရှိတာတော့ဘာဖြောင်းမလို့လဲအခုကိုရကျွန်တော်ကဲပြီးတော့ဖျားသားသမီးဖြစ်ခိုင်းပြီးတော့နိုင်ငံတော်ဒီထမတက်ကဘာလုံးကိုသူကပြောင်းလဲစေချင်တဲ့နေရာမှာနာခမီးစိခါမလားအော်ဘယ်ကမှမဖြစ်ဘူးတော့ရတဲ့ကြုံနေရမှာကျွန်တော်အဲ့မှာယက်တည်တယ်အခုကျွန်တော်ယက်တည်ချက်ကအဲ့မှာယက်တည်နေတယ်မနေ့ဖြန်စားဖို့လောက်မလားဆိုတော့တခါမှမစင်စားဘူးဒီနေ့ပတ်စံတသိန်းရှိလို့လာလေတဲ့လူချန်ပြတ်စမစင်စားဘူးပြီးလိုက်ဒါဖြစ်လို့လဲလို့မင်းတို့ကိုတော့ကျွန်တော်စမ်းနေပြီဒီသိန်းဟာကျွန်တော်ပတ်စံမဟုတ်ဘူးကျွန်တော်ပတ်စံမဟုတ်ဘူးကိုတော့ကျွန်တော်စမ်းနေပြီကျွန်တော်ပေးတဲ့လူဟာခရိယန်လားဘုရားဘာသာလားလူဆိုးလားလူကောင်းလားဆိုတော့လုံးဝမရှိဘူးဒါပဲလေကိုတော့ကျွန်တော်စမ်းနေကိုတော့ကျွန်တော်စမ်းတော့မယ်ဆိုရင်တင်းရုံးဆရာကိုစီလို့မှာမဟုတ်ဘူးသူကြိုက်တယ်လို့စီကိုတော့ကျွန်တော်စမ်းတော့မယ်ဆိုရင်ဝိညာဉ်ဖခင်ကြီးကိုစီလွှဲပြီးတော့ငွေပေးခိုင်းမှာမဟုတ်ဘူးသူကြိုက်တဲ့လူတရောင်းစားကိုလည်းစီလွှဲကိုတော့ကျွန်တော်ဆန်းတဲ့နေရာမှာနှလုံးသားကိုဆန်းတော့မယ်ဆိုရင်တဲ့ကျွန်တော်စိတ်ဝင်စားတဲ့နေရာမှာမဆန်းဘူးစိတ်မဝင်စားတဲ့နေရာမှာဆန်းလို့ရတယ်ကျွန်တော်ချစ်သူတွေနဲ့မဆန်းဘူးကျွန်တော်မုန်းတဲ့လူတွေနဲ့ဆန်းလို့ရတယ်ကျွန်တော်အထင်ကြီးတဲ့လူတွေနဲ့ဆန်းချင်မှဆန်းပါကျွန်တော်အထင်သေးတဲ့လူတွေနဲ့ဆန်းလို့ရတယ်ကျွန်တော်တို့ဖခင်သားသမီးဖြစ်တယ်လို့စင်ခေါ်ပြီးသားလူတွေတောင်မှဆံမွဲခဏခဏကြတဲ့အချိန်ရှိတဲ့ခါမှာကျွန်တော်စင်ဆံမွဲကြတိုင်းညတိုင်းဘူးပဲတခါလေကျွန်တော်အထင်မကြီးတဲ့လူတွေသွားတွေ့မိတယ်ကိုတော့ကျွန်တော်ဆန်းနေပြီမတိလိုက်လို့လိလူရှုလိုက်မိတယ်သူထပ်သွားပြီးမှချက်ချင်းတိတော့ပြန်နောက်ကပြန်လိုက်တော့သူမရှိတော့ကိုတော့ကျွန်တော်ဆံမွဲကြပြီဆံမွဲကြပြီဆိုတာတော့ဝန်ခံတာပဲရှိတယ်လေဝန်ခံတာပဲရှိတယ်ဆံမွဲအောင်မှာမဟုတ်ဘူးလေနောက်အတိပြန်ဖြစ်ရမှာပေါ့အဲ့ဒီကြက်ပြီးသားဟိုအောင်ပေးပါဆိုတော့မရဘူးကိုကြက်ပြီးသားဆံမွဲကိုအောင်ပေးပါဆိုတော့မရဘူးလေအတိပြန်ဖြစ်ရမှာပေါ့ဆိုအတိပြန်ဖြစ်တဲ့ခါမှာကြက်ပြီးသားရဲ့တင်ခန်းစာနဲ့အတိပြန်ဖြစ်တော့သိကောင်းတာပေါ့
จับปีตาติงกันสารติเปียมาพิเวเนจับปีตาอ่างไข่มาลุสุดาวนี่นะรออติงไข่ในอติงไข่ชินพยาตะกันอติงไข่ไข่โตดูตาเป็นปันเนมีบ่าวอติงไข่ตาติมีเลเป็นปันนาเวจันโลกะอติงสุดาวเนอติงไข่เนอติงนาไข่เนอติงสาชาวเนจันโอเซคูลูริยาจันโอเปเซียเลพยาตะกันจันโอชิดเนลมาเปียวลาเลเปียวเลแต่กันจันโอตะแกมาชิดลาชิดเนเอลูตะแกชิดมาเวโลยันลิสาชาวไข่นาโลพยาตะกันยันลิสาชาวไข่นามဟုတ်ဘူးအဲ့ဒါဆရာဘာလို့စာဆောင်လို့ကျွန်တော်ကဘုရားသခင်ကကျွန်တော်ကိုစာဆောင်ခိုင်းတာမဟုတ်ဘူးကျွန်တော်ရဲ့အတက်တာဘုရားသခင်နာခံတဲ့တက်တာကိုတောချင်တဲ့ခါမှာနည်းနည်းတော့ရောက်တောချင်တဲ့ခါမှာရက်လေးဆက်စာဆောင်ပြီးတော့ခက်ခဲလာတဲ့ခါမှာဘဝပြက်လာတဲ့ခါမှာကြောက်လာတဲ့ခါမှာဘုရားသခင်ဘလောက်အားကိုးရမလဲဆိုတော့သင်ခန်းစာလိုချင်လို့ဝိညာဉ်ဖခင်တွေကပြောပြလို့အဲ့သင်ခန်းစာကိုရချင်လို့အစာဆောင်လိုက်တာအဲ့ဆရာစာဆောင်တော့မခက်ဘူးလားခက်တာပေါ့ဒီမေလို့မထင်ချင်တာပေါ့ตีขมันตีขานี่แหละวะไอ้ส่วนมันไม่ยัดเลยไม่ยัดบูแต่ตีขานี่เนี่ยใช่ไหมพยาตะเกียกูซานี่ยงจีนี่เครื่องขาจงเนี่ยพยาตะเกียยงจีเย่เลยนี่กูซาเย่เลยนี่ตีเลยน่าคำเป็นสุดสมเป็นชานี่ติงพยามาแค่ลงแล้วมาแค่บูเบียมาแค่บูสานาชิเบียมาแค่บูမိမိနှလုံးသားကဆန္ဒရှိလာရင်ကဘာပေါ်မှာဘာမှမခက်ဆန္ဒမရှိရင်တော့အလွယ်ဆုံးရည်လည်းခက်တာပဲအဲ့ဒါလေးကိုကျွန်တော်ဒီတစ်ခါမြန်မာနိုင်ငံမှာရှိတဲ့မှာကျွန်တော်နဲ့ခုတွေ့တဲ့လူတွေအားလုံးနဲ့သွားတဲ့ခါမှာတချို့တော့သူတွေကလူသားပိုင်းကလုံနိုင်တဲ့ယောက်ျားဥစားပေးလို့ပြီးတော့ဖျားသခင်ပေးမဲ့ရာပိုင်းကိုသူတို့စိတ်ဝင်စားဘူးဖျားသခင်ပေးမဲ့ရာစိတ်ဝင်စားဘူးနိုင်ငံခြားပေးမဲ့ရောက်ကိုစိတ်ဝင်စားတယ်နိုင်ငံခြားလူတွေလူသားတွေပဲလို့ပြောတာလူသားတွေပေးမယ်တဲ့သူတို့ကပေးနိုင်တယ်တဲ့မပေးနိုင်ဘူးနိုင်ငံခြားလူတွေဒုက္ခတွေပဲမဟုတ်ဘူးတဲ့မြန်မာနိုင်ငံမှာရှိတဲ့ကျွန်တော်ညီကိုရီးယားနိုင်ငံခြားမှာနေလူတွေအားလုံးကိုလေနိဗ္ဗာန်မှာနေလို့တို့ထင်တာဒါလေဖယားသခင်နားမလဲတော့သူများရဲ့အထင်ကြီးဝါဒခရိယန်များရှင်ပေါ်လို့ထင်ကြီးတယ်လို့မျိုးခရိယန်များရှင်ပေါ်လို့ထင်ကြီးရှင်ပေတရုထင်ကြီးတယ်အာဗြဟံထင်ကြီးတယ်ဒါဝိဒ်ကိုထင်ကြီးတယ်ကျွန်တော်ပြောတယ်ခင်ဗျားတို့ဒါဝိဒ်ကိုထင်ကြပါလို့ကြည်တာလို့ဆိုတော့ဒါဝိဒ်ကဖယားကသူ့ငါကောင်းကြည့်ပေးတာအေးအဲ့ဒါဘာလို့ကောင်းကြည့်ပေးသူအားတဲ့ကောင်းကြည့်ပေးတာဒါကောင်းကြည့်ရအဲ့တော့ထင်ကြီးတယ်အဲ့လိုမဟုတ်ဘူးနာခံလို့ဆိုသူမကြိုက်တော့ဒါဝိဒ်ဟာညင်ရတော့အကြောင်းတော့မတက်ဘူးသူပဲထိန်းတာကျွန်တော်တို့ကြောင်းတက်တယ်ကျွန်တော်ဘွဲ့ရတယ်သူဘွဲ့မရောက်ဘူးဒါဝိဒ်အင်္ဂလိပ်စကားမတက်ဘူးသူပဲထိန်းတာနာခံလို့ကောင်းကြည့်ရတာသူ့တမိုင်းမှာတော့နာခံတဲ့လူတွေဟာနှစ်ကြာလေးနာမည်ကြီးလေးနှစ်ကြာလေးနာမည်ကြီးတဲ့အခုတော့နှစ်ပေါင်းဘယ်လောက်ရှိလာပြီ3000ဒါဝိဒ်ကခုနှစ်ပေါင်း3000ကြာလာတဲ့ခါမှာတော့တကဘာလုံးသူ့ကိုထင်ကြီးပြီနာခံတော်သူဟာနှစ်ကြာလေးကုန်တက်လေးပေါ့ကျွန်တော်တို့နှစ်ပေါင်း3000ကြာလာခါကျွန်တော်တို့ကြတော့ဒါဝိဒ်ကအတလို့ထင်ကြီးပြီဒါဝိဒ်ကဘုရားရင်ကောင်းကြည့်ရတယ်ညင်တော့နာခံတယ်ဆိုတော့စိတ်ဝင်စားကိုကောင်းကြည့်ရတာပဲစိတ်ဝင်စားတော့ဒီနေ့ကျွန်တော်တို့ဟာဒါဝိဒ်နဲ့အဖို့တူပဲအာဒမ်ပဲကျွန်တော်တို့အဖို့ဘုရားခင်ဖန်ဆင်းတော့ in the likeness and in the image of God ဖယားသခင်နဲ့အပြင်နဲ့တူအတွင်းနဲ့တူအောင်ဖန်ဆင်းထားတယ်မနာခံလို့ဝေးသွားတာဒီနေ့ကျွန်တော်တို့ကအဲ့ဒါကြောင့်ကျမ်းစာထဲမှာတွေ့တဲ့ဒါဝိဒ်တို့ယောသပ်တို့ကြည့်လို့ရှင်သူဘလောက်ကောင်းကြည့်ရတယ်လဲဆိုတာကြည့်တယ်ငွေကြေးတို့အာနာတို့နေရာတို့ရာချူလို့နဲ့သွားကြည့်ရင်တော့သွားပြီအဖြစ်မရတော့သူတို့ဘဝဘလို့စတယ်လဲဆိုရင်သွားကြည့်မှဖြစ်ရတယ်အဲဒါကြောင့်ကျမ်းစာမှာပြောတယ်တင်တို့အဆဟာတဲ့အလုံးသေးငယ်တော်လေးပဲနာခံလိုက်အဆုံးတအားကြီးမှမယ်အဲ့ဒီမှာယနေ့ကျွန်တော်တို့ဘောနကန်သမားတွေကစကလုံးဘောနကန်ဖြစ်တအားကြီးမှမယ်လို့ပြောတာအဲ့ဒါမှားတာမဟုတ်ဘူးမှန်ပါတယ်ဘောနကန်ဖြစ်တအားကြီးမှဆိုတာဖယားသားဖြစ်သွားပြီကိုကြီးမှတာပေါ့ဖယားမဖြစ်သွားပြီလို့ကြီးမှတော့ဒါပေမဲ့ဖယားစကားမနာခံရင်တတိသားကအဖေမေစကားမနာခံတော့ကြောင်းတတိသားဖြစ်တာတော့မပြည့်စည်တော့ဘူးဒါပေမဲ့ဘဝတော့တအားပြတ်သွားတာပဲကျွန်တော်တို့လည်းဘောနကန်ဖြစ်တော့ကြောင်း
ဖယားသားသမီးဖြစ်သွားပြီမနာခံရင်ဖယားသားသမီးဖြစ်တယ်လို့မပြတ်သွားဘူးဘဝတော့ပြတ်မှာပဲဘဝပြတ်မှာလူတွေကဘဝပြတ်တဲ့တာမှမခံနိုင်တာကျွန်တော်တွေ့တဲ့လူတော်များဘဝပြတ်တာမခံနိုင်ဘဝပြတ်လာပြီဆိုတော့တို့ကပါလေအပေါ်ရန်နှိမ့်ချခြင်းပေါင်းဆောင်တို့လိုက်စားပြီးနှိမ့်ချတယ်တကယ်နှိမ့်ချခြင်းအစ်စ်ဖြစ်တဲ့ဘုရားသခင်စီသွားမနှိမ့်ချဘူးအဲ့ဒါဒီနေ့ကျွန်တော်အတိခန္ဓာလာဖြစ်ပါတယ်ပထမနေ့မှာဆိုတော့မင်းချင်တာလေးတွေရှိနေတယ်မင်းလို့ရတယ်အခုဒီနေ့ပြန်မချက်လိုက်မယ်၃မျိုးဒီနေ့တက်ခန္ဓာမနေ့ဖြန်တစ်ပတ်ကတော့အဲ့ဒီ၃မျိုးထဲမှာကျွန်တော်တို့ရဲ့ဘယ်မှာကျွန်တော်တို့ယက်တီဆိုကြည့်တက်လာလို့ရှင်ရှုတော့မြင်လာလို့ရှင်ဆွေးနွေးလာလို့ရှင်နိုင်ငံတော်ပိုင်းကိုဆွေးနွေးလို့ရတယ်ဖျားလူများရဲ့အာတန်ချက်ပေါ့ဖျားလူများထဲမှာဣသရေလလူမျိုးတွေမှာဖျားစကားနာခံတဲ့လူတွေဟာသူတို့အတွက်မဖြစ်နိုင်တာမှမရှိဘူးဒီနေ့ဖျားသားသမီးတွေလည်းဖျားစကားနာခံမဖြစ်နိုင်ဘာမှမရှိဘူးဒါပေမဲ့ဘာကွာလဲဖျားလူနဲ့ဖျားသားဟာတအားကွာလို့အဲ့ဒါအထိကျွန်တော်တို့ကဘာဖြစ်လို့နားမလဲတလဲလို့ပြီးတော့ကျွန်တော်တို့ကဖျားသခင်ဖက်ကနေပြီးတော့မချိတတ်သေးဘူးကျွန်တော်တို့ဘက်ကပဲဖျားသခင်ဖက်ကြည့်တော့မယ်ဆိုတော့သူ့ကိုပဲအကြီးအကျယ်ချီးမွမ်းပြီးတော့ကျွန်တော်ကြိုက်တယ်လို့ချီးမွမ်းမှုတော့သူ့ရဲ့အလိုတော်ကိုလုံးဝမစိတ်ဝင်စားဘူးဖျားသခင်ကိုအကြီးအကျယ်ချီးမွမ်းတာတဲ့သူ့အလိုတော်စိတ်ဝင်စားတာသူကဖျားသခင်ကောင်းချီးပေးတယ်သားသမီးကအရက်မိုးပြီးတော့မိဘစီလာပြီးတော့အဖေမျိုးတအားချီးမွမ်းပြီးတော့အဖေမရလို့တော့စိတ်မဝင်စားဘူးဆိုရင်မိဘဘယ်လောက်စိတ်နာမလဲအလုရှင်တော့အလုသမားလာပြီးတော့ရက်မှုပြီးတော့တအားချီးမွမ်းပြီးတော့အလုရှင်ရဲ့အလိုတော်မလိုက်နိုင်ဘူးဆိုရင်အလုရှင်ဘယ်လောက်စိတ်နာမလဲကျွန်တော်တို့ကနာခံချင်းပဲမဝေမချင်းနိုင်ငံတော်ရဲ့တကူကိုနားလည်မှုတအားဖြစ်တယ်နိုင်ငံတော်ရဲ့တကူဟာနာခံချင်းပဲဝင်လာတဲ့ခါကျမှသဘောပေါက်မဖြစ်နိုင်တာမရှိဘူးဆိုတာယုံကြည်ခြင်းနဲ့ပြောတာတခုတည်းမဟုတ်ပဲနာခံခြင်းနဲ့ပြောတဲ့ခါကျမှတအားသဘောပေါက်သွားတခြားယုံကြည်ခြင်းနဲ့ပြောပြီးတော့မဖြစ်နိုင်တာရှိဘူးတဲ့ပြောတယ်ကျွန်တော်ဒီအခုလက်ရှိကျွန်တော်ခုဒီနေ့တက်ခါတဲ့နေရာကျွန်တော်ပေးမှာအပိကြီးဒါကြောက်ဘာဖြစ်လို့ကြောက်တယ်လဲဆိုတော့နတ်ရှိတယ်အကူဆက်နေပြီမှာတအားချသွားတယ်အပေါ်ရောက်သွားပြီဆိုတော့လာတဲ့လူတိုင်းကအင်ရလာတဲ့လူတိုင်းညောင်ပင်ကိုသူတအားကြောက်တယ်ညောင်ပင်ကြီးပဲဘာဖြစ်လို့အဲ့ဒီညောင်ပင်ကြီးကိုထားလာတော့ခုတ်လိုက်ပါလေကျွန်တော်ဆိုင်ပြီးတော့ရေလောင်းပြီးတော့ပြုတ်ထောင်တာမခောက်ဘူးပြောတော့ဟာမကြောက်ဘူးလားဘာလို့ကြောက်လဲနတ်နေရှိတယ်နတ်ရှိရင်လည်းကျွန်တော်အောက်မှာပဲကျွန်တော်ပေါ်မတက်ခိုင်းနတ်ထောင်လာကျွန်တော်တောင်းလာကျွန်တော်ဘယ်တော့ပေါ်တော့တက်လို့မင်းပြီးလို့နတ်အောက်ရောက်ရင်နတ်ကြောက်တာပေါ့နတ်ပေါ်ရောက်နတ်မကြောက်နတ်ရှိတာမရှိတာအရေးမကြီးဘူးဘသူကအပေါ်ရောက်ဆိုတာအရေးကြီးတယ်ဒီနေ့ယုံကြည်သူတွေကအပေါ်အောက်နားမလဲဘူးနတ်ဆွေအကုန်ကြောက်လမ်းမေးမှာနတ်ရှောင်းတဲ့အကုန်ကြောက်ကျွန်တော်တို့ကအမိန့်ပေးမယ်သူထွက်သွားမယ်ဆိုတော့ပြောချင်ပါလေကျွန်တော်တို့ကယုံကြည်ခြင်းဆိုပြီးပြောပြီးတော့နတ်ကိုလည်းမမောင်းထုတ်ပြဘူးနာခံလို့ရှိရင်မောင်းထုတ်လို့ရသွားပြီကျွန်တော်နတ်ကိုမောင်းထုတ်တဲ့ခါမှာဘရောမှမျက်စိမနေစုမတောင်းကျွန်တော်ယုံကြည်ကြတော့နတ်ကိုမတော့တောင်းတော့အဲ့နတ်ကိုမောင်းထုတ်ပေးပါတယ်ကိုတော့ခိုင်းတယ်ကိုတော့အဲ့နတ်မောင်းထုတ်ပေးပါတယ်ကိုတော့နတ်ကိုမောင်းထုတ်လို့မတတ်နိုင်တာမရှိကိုတော့မတလုံးဆုံးတဲ့နတ်ကိုမောင်းထုတ်ပေးပါတယ်ကျွန်တော်ပြောတယ်အဲ့ဒါကိုတော့မခိုင်းနဲ့နတ်ကလေးမောင်းထုတ်တာတော့ကိုတော့မခိုင်းနဲ့ကိုယ်တိုင်မောင်းထုတ်ကျွန်တော်ကြားလိုက်လို့မဟုတ်မျက်စိမဖက်ထွက်နတ်ကိုထွက်ယေရှုနာမနဲ့ထွက်ကျွန်တော်ဖယားသားထွက်တာပဲသူတို့ဖယားသားကမောင်းထုတ်မဲ့စားဖယားသခင်မောင်းထုတ်ခိုင်းတော့သားသမီးဘောလုံးကမဲ့စားအဖေကိုကန်ခိုင်းရင်အဖေကမှပြောမယ်လို့မယ်ကိုကန်ရမယ်ဟောကိုကဘောလုံးကမဲ့မကမဲ့အဖေကမှဆိုအဖေကဘာလို့လာကမှာတော့တကယ်ကမဲ့တော့သားမှာဆိုကိုကမောင်းထုတ်မှာတ
Mount Holy, a twitch of Yali, Mount Holy, Diniani, Indian and machine will let the phone Mount Holy. Sinagula Mount Holy. America machine will Mount Holy. Mount Holy, the Bob Holy Bay. Let it do have a total, I mean, being a today. So let it do much so that we call ya, Pong San do call you. I mean, be out. So the native they can't say, the name of my much on a bit, not the Lulu. Changing it down. Nadi da Lulu, Maludaria, Lule Kanyale. So Luda Lule and Luduna to Mone, the other Diablo, Mone Haria, Nadia, Chinchian like that. So Loga, Nadi, I am Mount Hulu, meaning alone now. Payata the mere Chido, I am Jamilo. I mean, being an Asian. So, while you beam it, not what you may be. You mean alone that I say, winning soon, make him. Mone say, Mone say, Cardi say, the man say alone trap. Lumio say, Nanga say, hello. Go a Temasi, I am Mount Topi. A Dimashida, Mount Dollar. A Temashida, Mount Topi, so the air of the Kanchimale. Nepian, Hulu Dona, Mana iti, Pianson Muju Same, Sudame, Misia, the Shin of the Miluya, the Nilo, Sonorom Mana, Chinas and Putona, Yanimolina, Equity, and I equity cane. Mana iti Lulu Messulo Commentary, Pujan or Sundalabi,